ないの？セミナーディーサムへ。あ、オッケーですよ。
ฮัลโหลจ้าล่ะโอเคจ้าบายเอาจ้าบายเชียวโอเคโอเคเฮ้ยเฮ้ยก็ถึงจุดนั้นรู้ดิที่นี่จุดนั้นรู้เมื่อโปรแกรมนี้โปรแกรมนี้อุปกรณ์เนาะเดี๋ยวเดี๋ยวเราบอกจะเป็นมันที่สุดเลยโปรแกรมนี้ก็จุดนั้นแล้วจีบมันเออไอ้จะเป็นมันที่สุดเลยโปรแกรมนี้ก็ไปรู้เรื่องเราตัวเองก็จะรู้ดีมากตัวมาที่ก็คาแรคเตอร์อันนี้เนี่ยบอกว่าที่ก็สไปร์เนี่ยพาร์ทพาร์ทเลยสิเราจะโน้มันกี่ชุดเลยมีอะไรจะของบาร์เลยปีบันนานาชุดเลยเนี่ยพี่เราที่จะคู่บาร์เลยปีติดเป็นบอกว่าทรีชุดเลยติดเป็นที่จะคู่บาร์เลยเราอยู่เลชาชุดอะไรคู่บาร์เลยเอาไปเนาะแล้วไอ้เลชาโอจะโน้มก็พลุลุยาสิ่งเดียวเลยที่เลชาทำเลชาโอจะโน้มก็เนาะจะโน้ม right arrow จะโน้ม left arrow เนาะไอ้ arrow นั่นคู่กับบูจีวีดอจะโน้มก็โฮเบดีเป็นเลลุยาเลชาเนาะแต่ก็เลือกจำนวนดูก็เนาะเลชาวอะไรมันเลือกอย่างไรไอ้เราไอ้เลชาเลือกอะไรไอ้พวกมูจิวิดอที่ก้ามยาวกับพาร์ลูกันเลยสิเนาะจำนวนดูก็สเปรย์พาร์กุนี่เลยบีซี่จำนวนเลชาเยอะทาร์ชีแต่เนาะที่มาเลชาเยอะทาร์ชีเลชาตัวที่ยาเลยวะเนาะที่ยาเลยเยอะทาร์ชีแต่ตัวคงยอดเท่าไหร่เนาะไอ้เราคงยอดเท่าไหร่ไอ้เราที่เป็นมาชีเดจโนโรพันนาบ่เนาะพันนาจะเราพาเลยสิบ่ตัวสุดที่เนาะพันนาตัวพาตั้งมาเลยสิบ่ตัวตรีดูตั้งมาเลยเนาะพันนาตัวต้องบ่เนาะต้องคู่สูตรตัวตั้งมาเลยเนาะไอ้ตั้งมาเลยเนี่ยต้องคู่สูตรกับบาวเบอร์อะไรสิบ่จโนที่มาเบอร์ละที่ฟรีเบนี่เนี่ยตัวพันนาสุดเลย number of พันนาสุดฟรีเบนตัวที่สูตรตัวตั้งมาเลยเนาะแล้วไอ้ตรีตัวตั้งมาบีบว่าเราตัวบาลเลยสิบ่ repeatเนี่ยเราพี่ทำมาทั้งหลายเด็ก create กรงวะเนาะกรงทุกคู่จุลวะพันนี่เลยเด็กพลุมิวพันนี่เลยส่วน repeat ส่วนนี้ยามาจันโน number of banana ยาตัวพันนี่เลยนะ number of banana เท่าจันโนว่าต้องตัววิวเท่าทาร์เรตจะมุดดูดีจันโนรู้ว่าเป็นละชิมเลยส่วนต้องคู่ชิวเนาะ banana กูได้ต้องคู่ป่าวไว้แล้วตัวคู่ชินี่เดี๋ยวหาตัวคู่นี้ส่วนซูซูปอนตุเป็นลีกูป่าวไว้แล้วตัวกรงนี่เนี่ยป่าวเลยเด็กขามาเนาะกรงนี่เนี่ยป่าวเลยเด็กขามาตัวบาลมเลยส่วนตัวซาบิโอคลอนนี่เนี่ยปั๊มเองเนาะคลอนนี่เนี่ยปั๊มอะไรบิชูนะบาลูมเลยสุดอ๋อตัวเรดแอมพูซิชันก็เลยเด้เนาะเรดแอมพูซิชันส่วนนี้ยามาจันโอทีแนวเนี่ยนี่นี่แกก็ต้องชินดีกว่าไม่ยากูตัวที่เอาจีเนี่ยจ่าดีกว่าไม่ยากูที่วินยูเล่ปั๊มนั่นที่เอชวินยูเล่เอชวินยูเล่เนี่ยพอไปแชมป์ตัวทับไปเลยแล้วทีมันจะจันโอไม่น่าตียากันเองนั่นเนี่ยยาจ้าบ่เนาะไม่น่าตียาสุดอ๋อเอชวินยูทีไม่น่าตียาสุดอ๋อทีนี้ยาบ่เนาะเนี่ยยาสุดอ๋อเป็นยาที่นี้ยาบ่ทีนี้ยาเนี่ยทีนี้ยาจ้าบ่เนาะอ๋อ sorryโอเคเนาะ HV ไม่ได้เตียเนี่ยเอาพี่นะทุกคนจะรอไปเลยสรุปวันนี้อยู่นี่เนี่ย -20 เตีย40เนาะ -20 เนี่ย40 40 40 40สู่อ่ะทีหน้าละ -20 สู่อ่ะก็จะတော့ทีหน้าละရှိတယ်ทีหน้าละเนาะไอ้จ๋าได้ป่ะมั้ยตัวตัวကျွန်တော်တို့ကပေါ်ခဲ့လိုက်တယ်ဒီအောက်တွေရောက်ไว้ဆိုရင်ကျွန်တော်မြောက်နဲ့လှမ်းခုံမှုမှုတဲ့အတွက်ကြောင့်လို့ဒီနောက်လောက်ไว้ကျွန်တော်ထားလိုက်တယ်ထားပြီးဝင်ရင် तू ဘာလုပ်လဲဆိုတော့တော့ random position နဲ့ random copy ထည့်တယ်သူ့ရဲ့ user စာကိုလည်း50ကနေ100ချာသူတော့ထားတယ်50ကနေ100ချာมา random copy ထည့်လိုက်တော့ဥပမာလည်းငါပြောသီးပုံစံလေးကလည်းအရွယ်စားလေးကလည်းမတူဘူးเนาะ random copy ပြီးတော့သူကကြက်လာတယ်။နောက် color ကိုလည်းကျွန်တော် random ခလိုက်တယ်။အဲတော့ color ကဒီမှာကြည့်ရင်လည်းသိတာ။ရောင်းနေတဲ့ထက်နေတယ်။ဥပမာတကယ်တော့ရောင်းနေတဲ့လေးကွာအောင်ထားလို့ရတယ်เนาะ။ဒါ color ကိုလည်းကျွန်တော် random copy ထည့်လို့ရတယ်။ fake color ဆိုတဲ့ဟာလည်း random copy ထည့်လို့ရတယ်။တကယ်လို့ပါဗောနော် तू ကဒီ monkey နဲ့ဒီလိုမျိုးထိသွားပြီဆိုရင်ဒီဘက်မှာရှိတဲ့ number of banana မှာ तू ကတိကျော့မယ်။ number of banana မှာတိကျော့မယ်အတန်ကတော့ကိုကျက်တဲ့အတန်ထည့်လို့ရပါတယ်။ဒါကျွန်တော်တို့ကဒီတူတူတော့မဟုတ်ဘူး။နော်အဲ့တော့ P1 ရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ broadcast နေတယ်နော်တကယ်လို့ဗောနော်ဒီ number of banana က၃ညပဲကျင်းပြီဆိုရင် broadcast နေပါလွှတ်မလဲဆိုတော့ win ဆိုတဲ့ဒီ broadcast ကိုလွှတ်လိုက်မယ်ဗောနော်ပြီးရင် delete clone နော်ကျွန်တော်တို့ clone တွေကိုဖျက်ပစ်လိုက်မယ်။နော်အဲ့ဒါမျိုးအဲ့ဒါပေမဲ့လည်းပတ်သက်ပြီးတော့လည်းဘာမှတော့မရှိဘူးအဲ့တော့ကျွန်တော်ဒီ program နဲ့ပတ်သက်ပြီးတော့မလုပ်မလဲဆိုတော့တဲ့တစ်ခုရေးမယ်နော်အဲ့တဲ့တစ်ခုရေးမယ်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်ဒီကြောင်လေးကိုဖြုတ်လိုက်မယ်ကြောင်လေးကိုဖြုတ်ပြီးသွားရှိရင်ကျွန်တော်မလုပ်မလဲဆိုတော့เนาะကျွန်တော်တို့ဒီ monkey ပေါ့เนาะမြောက်လေးတကောင်ကိုကျွန်တော်ယူလိုက်မယ်မြောက်လေးတကောင်ကျွန်တော်ယူလိုက်မယ်မြောက်တကောင်ယူပါကျွန်တော်ဘာလုပ်မလဲဆိုတော့နောက်တစ်စနေနဲ့ lecture ပေါ့เนาะညာလေးပေါ့
လက်ချာဆိုတာလည်းမရှိတော့ကျွန်တော်မြားပေါ့ A R R O W L အဲ့လိုကိုကျွန်တော်ယူလိုက်တယ်ပြီးရင်တို့ကျွန်တော်ဘာပြောလို့ပြောလဲဆိုတော့လက်ချာလို့ရပါတယ် everyone လို့ပြီးထိုင်ရင်လည်းရပါတယ်ကိစ္စတော့မရှိပါဘူးနောက်တစ်ခုကကျတော့ဘာလဲဆိုတော့ကျွန်တော်တို့ဘာနန္ဒာနောက်ငါပြောပြီးနောက်ဘာနန္ဒာငါပြောပြီးကိုကျွန်တော်ယူမယ်ဘာနန္ဒာကိုကျွန်တော်ယူပြီးွားရင်ကျွန်တော်ဘာလုပ်မလဲဆိုတော့နောက်နောက်တစ်ဆင့်မှာကကျွန်တော်ဘာလုပ်မလဲဆိုတော့သစ်ပင်ပေါ့နော် tree ဆိုတဲ့သစ်ပင်ကိုကျွန်တော်ယူတဲ့ tree မှာလည်းကိုကြိုက်တဲ့ tree ကိုယူလို့ရပါတယ်ကျွန်တော်တော့ဒီ tree ကိုပဲယူလိုက်တော့မယ်နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာပထမဆုံးနေကျွန်တော်ဘက်ကုတ်ကိုအရင်လှုပ်လှုပ်စီမဲဆိုတော့ဒီ arrow ဆိုတဲ့မြားလေးကိုလှုပ်လှုပ်စီမဲအဲ့တော့ arrow ဆိုတဲ့မြားလေးကိုကျွန်တော်တို့ကဘာလုပ်မှာလဲဆိုတော့ဒီမြားလေးကို right arrow left arrow အဲ့ arrow နှစ်ခုပေါ့နော်အဲ့ပြင်းနှစ်ခုကိုသုံးပြီးတော့ကျွန်တော်တို့ကဒီအပြောင်းရွှေ့နော်လှုပ်လှုပ်ရအောင်ကျွန်တော်တို့လုပ်မယ်အဲ့တော့ပြောင်းရွှေ့လုပ်မယ်ဆိုတော့တကယ်လို့ပေါ့နော်ကျွန်တော် left arrow ကိုနှိပ်မယ်ဆိုရင်ပေါ့တကယ်လို့ left arrow ကိုနှိပ်မယ်ဆိုရင်ဆိုတာဟာပမာထည့်လို့ရတယ်ဆိုတော့ဒီ event မှာဒီထဲမှာထည့်လိုက်မယ်။ဘာထည့်မလဲဆိုတော့ left arrow ကိုနှိပ်မယ်ဆိုရင်အကောင်ရဲ့ direction ကိုကျွန်တော်ကဒီဘက် left ကိုသူ့ရဲ့ direction direction ဆိုတာဘယ်တဲမှာရှိတယ်ဆိုတော့ motion ထဲမှာရှိတယ်။နော်အမှာ tan 50 degree ဆိုနေရာကိုသွားနော်1 degree တစ်ချက်အရွှေ့1 degree ရှိအဲ့ဒါကကျွန်တော် left arrow အဲ့တော့ right arrow အတွဲကကြတော့တူတူပဲထုံးစံနိုင်ပဲဒါအတိုင်းပဲဒီအတိုင်းပဲနော်ဒါပေမဲ့ left arrow right arrow ဖြစ်သွားတယ်ဆိုတော့ကျွန်တော်သူ့ကိုကြတော့ကျွန်တော်တို့ကဘာရှုလဲဆိုတော့နော်ဒီ motion နဲ့မှာသူ့ရဲ့ပြောင်းပြန်ပြန်ရှုမယ်ညာဘက်ကို1 degree ပဲရှုအဲ့တော့ဒီကုန်းကုတ်အလုပ်လုပ်ရဲ့လာကျွန်တော်စမ်းကြည့်မယ်နော်ဒီမှာအပေါ်ရှုမယ်ကြားရနော်ဒါ left arrow right arrow ဆိုရင်အောက်ကိုပြန်ရှုချပြီတော့အစဉ်ဒီတစ်ခုကတော့ရပါပြီ။နော်အဲ့တော့အဲ့ဟာနဲ့အဲ့ဟာတော့ဟုတ်ပြီ။ကျွန်တော်ဒီလိုအပေါ်အရှုလို့ရတဲ့ဟာဟုတ်ပြီ။ဒီအပေါ်အရှုလို့ရတဲ့ဒီ error တွေကဘာအတွက်လောက်တာလဲ။သူကဒီဟာရဲ့ဒီမြောက်ကိုခုံမဲ့အတွက်နော်မြောက်ခုံမှုအတွက်လောက်တာ။မြောက်ခုံမှုအတွက်ဆိုတာကျွန်တော်တို့ကဒီ agribar တို့ဘာလို့မျိုးပေါ့နော်ကျွန်တော်တို့လေးခိုင်းလို့တပုံမျိုးချိန်တာပေါ့။ဒီလိုဘယ်လိုပုံစံဘယ်လို direction ဘယ်လို angle လိုက်ခုံမလဲပေါ့နော်ဒါကိုကျွန်တော်ချိန်တာချိန်ဆတာအဲ့တော့ကြောင်းမှုလို့ကျွန်တော်တို့ကဘာလုပ်ခုလို့အက်တလက်ဆိုတော့အကောင်ကိုကျွန်တော်တို့ကဒီကောင်ရဲ့ direction ကိုတော့ချပါပြီဒီကောင်ရဲ့အမြန်တို့ပေါ့နော်ဒီကောင်ရဲ့ speed ကိုကျွန်တော်သတ်မှတ်ပြီးပြလို့ပဲအဲ့ speed ကိုကျွန်တော်တို့သတ်မှတ်ပြီးမှဆိုရင်ဒီကောင်ရဲ့ speed ဒီကောင်အမြန်တို့က30အဲ့လိုမျိုးကျွန်တော်တို့လုပ်မယ်နော်30လောက်မှာပြည့်တဲ့ကြောင့်မို့ကျွန်တော်တို့ကဒီကောင်ရဲ့နော်30ဆိုတဲ့ဟာကိုကျွန်တော်ဘာလုပ်မလဲဆိုတော့ฮัลโหลจ้าล่ะဟုတ်ครับไลน์จောက်ออกดูเนาะขณะเนาะเออเราเราก็คุณน้าก็เนาะดี aerospace ဆိုတဲ့ဟာပေါ့เนาะဒီ aerospace ဆိုတဲ့နေရာမှာကျွန်တော်တို့သုံးပြဖို့အတွက်ပေါ့ဒီ speed เนาะဒီ speed ကလည်းကျွန်တော်တို့ archibar တို့ဘာလို့ဆော့တဲ့ခါကျရင်တိတာလိမ့်မယ်ဘာလဲဆိုတော့ဒီလိုအပေါ်ကိုတအားထောင်လောက်အချင်းသူ့ရဲ့ဒီလိုထွက်နှုန်းကလည်းနေွားလိမ့်မယ်ပြီးတ
ู่ในนี้ซะซะเลยถอนเลยส่วนปูပြီးတော့အငယ်ပုံများတယ်ပေါ့เนาะအရှင်ကပုံမြင်တယ်ပုံများတယ်ဒီလိုမျိုးကျွန်တော်ထောင်ပြီးတော့ပြင်ရင်တော့ကျွန်တော်ဘာဖြစ်မလဲအငယ်ကကိုမျက်နှာပေါ်ကိုတွေးထွေးကြလို့ဖြစ်နေမှာပေါ့เนาะဒါဟာပြောမယ်ဆိုရင်ဒီလိုပေါ့ပို့ပြီးတော့ဝေးမရဘူးပေါ့ဒီလိုမျိုးပေါ့เนาะကျွန်တော်ဒီလိုမျိုးကျွန်တော်လုပ်လို့ရတယ်ဆိုရင်เนาะဒီလိုမျိုးလုပ်ရတယ်ဆိုရင်တော့ကျွန်တော်တို့ကနည်းနည်းလေးပို့ရအဝေးရမယ်ပေါ့အဲ့ဒါဘယ်ပုံမှန်မူတည်လဲဆိုတော့ကျွန်တော် speed ဆိုတဲ့ပုံမူတည်လို့အဲ့တော့ဒီရဲ့ speed ကိုတက်ကျွန်တော်တို့ဘာလုပ်ပြီးကိုလိုရတယ်လဲဆိုတော့ variable တုံးဖြန်နေပြီးကိုလိုရတယ်အဲ့ variable ကဘာလဲဆိုတော့ကျွန်တော် speed ပေါ့အဲ့ speed ကိုကျွန်တော်တို့က default အရနော်ဒီ array ရဲ့ speed မီးရခဏခဏပြတ်တော့တာပဲเนาะမီးပြတ်တယ်မဟုတ်ဘူးအင်တာနက်လည်းခဏခဏကျနေတယ်အခုတော့9ရောက်ဝင်ကျင်6ရောက်ကျားအဆင်ပြေရရလားအင်တာနက်လည်းရောက်သိအဆင်ပြေတော့လေခဏခဏပြုတ်ထွက်တယ်7ရောက်9ရောက်ကိုရောက်ပဲပြတ်တာနော်10ရောက်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကအဲ့ဒီ error အတွက်ကျွန်တော်တို့ initialize လုပ်ပေးဖို့လိုအပ်တာပေါ့နော်အဲ့တော့အဲ့ error အတွက်ကျွန်တော်တို့ကဒီမှာ initialize လုပ်ပေးလိုက်တယ်နော် initial error ပေးတဲ့ခါမှာသူ့ရဲ့ direction ကိုလည်းကျွန်တော်တို့ကဒီလိုမျိုးထောင်လိုက်ထောင်လိုက်အဲ့လိုမျိုးဟာတွေလည်းကျွန်တော် initial error မလုပ်ပေးဘူးသူ့ရဲ့ point direction ကိုလည်းကျွန်တော်တို့က45 degree မှာ initial error လုပ်ထားလိုက်မယ်နော်အဲ့တော့ point direction ပေါ့နော်အဲ့ဒါတွေကလည်းပမာရှိတယ်ဆိုကျွန်တော် motion နဲ့မှာရှိတယ်နော်ဆိုရင် point direction ကိုကျွန်တော် 45 ထားကြည့်လိုက်မယ်နော်အဲ့တော့ဆိုရင် 45 ပေါ့ဟိုမှာ fret click လုပ်ပြီးဆိုရဲ 45 နော်ဒါလဲ center တဲ့မှာသူ့ကိုထားပေးထားတာ 45 delete ထားလိုက်မယ်နောက်တစ်ခုကဘာလဲဆိုတော့သူ့ကို initial လုပ်တဲ့အခါမှာဒီမြောက်ရဲ့နော်ဒီမြောက်ရဲ့အနောက်ကိုရောက်နေတယ်เนาะအဲ့လိုမျိုးကျွန်တော်တို့မဖြစ်ကိုင်းစေချင်ဘူးမြောက်ရဲ့အရှိကိုထားကိုင်းစေချင်တယ်အဲ့တော့တကယ်ကျွန်တော်တို့ကိုလည်းကျွန်တော်တို့ဒီ load plot ထဲမှာ go to front layer ပေါ့เนาะ go to front layer ဆိုပြီးကျွန်တော်တို့ပြောင်းပေးလိုက်ပြီဆိုရင်ဒီမြောက်ရဲ့အရှိကိုရောက်လာနိုင်မယ်ဘယ်ကောင်နဲ့ပဲလာလာဒီကောင်ဆိုရင်လည်းကျွန်တော်တို့က go to front layer တစ်ချက်လုပ်ပြလိုက်ရင်ဒီကောင်ရဲ့အရှိကိုရောက်သွားနိုင်မယ်ဒီလိုပဲကျွန်တော်ဒီမှာ go to front layer ကိုထည့်ပြီးသားဖြစ်တဲ့ကြောင့်မလို့ကျွန်တော်ထပ်လုပ်ရမလို့ဒီမှာကျွန်တော်နှိမ့်လိုက်ပြီးတော့လည်းဟိုရှေ့ကိုရောက်ပါလိမ့်မယ်။ဒါကကျွန်တော်တို့ဒီ lecture နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီ error နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ initial လောက်တာနော်အဲ့တော့ initial light ပေါ့ဘယ်နေရာမှာနေမယ်ဘာကနေစမလဲဘလို့အချိန်နေကနေစမလဲဆက်သပြီးအဲ့လို initial light လောက်ပြီးသွားတဲ့ခါမှာကျွန်တော်တို့က left arrow ကိုနှိမ့်ရင်အဲဒီဘက်ကို1 degree right arrow ကိုနှိမ့်ဟိုဘက်ကို1 degree ပေါ့နော်ဒါလေးဒီကိုကျွန်တော်စက်မှတ်ပြလိုက်တယ်အဲ့တော့တောင်းပီတာကဟုတ်ပြီကျွန်တော်နောက်တစ်ချက်ကဘာလုပ်ဖို့လိုအပ်တယ်ဆိုတော့ဒီရဲ့ဒီ speed ပေါ့နော် arrow speed ကအဲ arrow ရဲ့ speed ကိုကျွန်တော်တို့က60ချီနီမှာအားထားထားလဲဆိုတော့30ပဲထားထားတယ်အဲ့တော့အဲ့ arrow speed ကိုလည်းကျွန်တော်တို့က
ยังมีโรคกระซ้าบุลูเลยเนาะเออเอริสปีก็จะเราเปลี่ยนกระซ้าไม่สุดหรอกบลูกระซ้าไม่เลยบ่เนาะบลูกระซ้าไม่เลยสุดหรอกจะเกลือบ่เนาะจะเราก็ที่เอริสปีก็บ่เนาะที่จะเราก็right arrow มาตั้วขึ้นไล่มั้ยครับ right arrow ก็ตั้วขึ้นไล่เลยเราก็ตะแท้จี้มั้ยส่วนนี้เนาะตะแท้จี้นี่ส่วนนี้เราก็ไอ้ arrow speed ကိုตูไปอ่ะมั้ยเนาะไอ้โหลပဲเราก็ตะแท้จี้ไปดูบาโลตูไปอ่ะเลยဥပမာเราก็ဒီมา left arrow ဒီလို address ဆိုရင်တော့เราก็ဒီ speed ကแหนလိမ့်မယ်เนาะဒီအပေါ်ထောင်တက်တဲ့ speed ကแหนပြီးတော့ပြန်ပြန်ပြီးကြာလာပါအဲ့တော့ဒီလိုမျိုးဆိုရင်တော့เนเน short set လေးဆိုရင်တော့ตัวပါပြင်မယ်เนเน่လေးပို့ပြီးတော့ speed ကများလိမ့်မယ်ဒါမျိုးပေါ့เนาะဒါအာဂိဘကစားပွဲဆိုဆိုသူကသိလိမ့်မယ်ဒီကလေအဲ့တော့အဲ့မှာဆိုရင်ကျွန်တော်တို့ကအဲ့တော့ကျွန်တော်တို့တကယ်လို့ပေါ့เนาะဒီ left arrow ကိုကျွန်တော်တို့ကနှိမ့်လိုက်ပြီဆိုရင် left arrow ကိုနှိမ့်လိုက်တဲ့အခါမှာဒီ lens arrow ရဲ့ speed ပေါ့เนาะဒီ arrow speed ဒီဘယ်လောက်ဖြစ်နေလဲပေါ့เนาะကျွန်တော်ပြန်ပြီးတော့စစ်မယ်เนาะ initial light ပေါ့เนาะပထမဆုံးအချိန်ဒီမှာ arrow speed ကတဲမယ်တော်ကျွန်တော်တို့ကဒီပြားလေးတွေကိုကျွန်တော်နှိမ့်လိုက်တဲ့အခါကျရင် arrow speed ကိုသူကစစ်မှာเนาะ arrow speed ကကျွန်တော်တို့ကဘာဆင်မလဲဆိုတော့20အောက်เนาะ20အောက်ညွတ်နေသလားပေါ့20အောက်ညွတ်နေလားပေါ့20အောက်ညွတ်နေသလား20အောက်ညွတ်နေသလားဆို20ထက်20အောက်ညွတ်နေသလားပေါ့เนาะအဲ့တော့ဒီမှာဘာထက်မလဲဆိုတော့ error speed ဒီ error speed ဒီ20အောက်ညွတ်နေသလား20အောက်ညွတ်နေတဲ့ဆိုရင် 2SP ကိုကျွန်တော်ဘာလုပ်မလဲဆိုတော့ 2SP ကိုဒီ error speed ကိုပဲကျွန်တော်တို့ကအာ variable ထဲမှာပေါ့เนาะarrow speed ကိုကျွန်တော်တို့ဘယ်လောက်လုပ်မလဲဆိုတော့ 3.1 တူမယ်အဲ့လိုပဲเนาะကျွန်တော်တို့ကဒီဘက်မှာเนาะဒီ arrow speed ကပေါ့เนาะဒီ right arrow နှိမ့်လိုက်တဲ့အခါမှာเนาะ arrow speed ကပေါ့ဟယ်လိုမေးစရာရှိလားเนาะဒီမှာအဲ့မေးပါမေးပါမေးချက်ရှိမေးရရเนาะ error speed ကကျွန်တော်တို့ကတိထက်ကြီးသလားပေါ့ဒီဘက် right arrow ကိုနေတဲ့ခါကျရင်တကယ်ကြီးနေတယ်ဆိုရင်သူ့ကိုကျွန်တော်တို့ကအဲနှုတ်မယ်ပေါ့เนาะတိထက်ကြီးနေတယ်ဆိုရင်ပုံပြီးတော့များပါမယ်ကျွန်တော်တို့ကနှုတ်မယ်နှုတ်မယ်ဆိုတော့သူကဘာလဲဆိုတော့သူ့ကိုကျွန်တော်တို့ကတော့သူ့ကိုကြာကျွန်တော်ဖြောင်းပြပေါ့เนาะတို့ညာတမတစ်ဖြစ်တဲ့နေရာမှာ minor တို့ညာတမတစ်ပေါ့အဲ့တော့ကျွန်တော်စမ်းကြည့်ပေါ့เนาะဒီမှာ error speed တွေကို right arrow ကိုနှိမ့်လိုက်တယ်ဆိုတော့ right ကိုနှိမ့်တော့ကျွန်တော်ကဒီမှာပုတ်ကလည်းလွတ်ပြီးတစ်ထက်ကြီးနေတယ်ကြီးနေတယ်ကျွန်တော်တို့ညာတမတစ်ရော့တယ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 ်ကျွန်တော်တို့ဒီမှာ right arrow ကိုနှိမ့်တယ်เนาะနောက်ဆိုကျွန်တော်တို့ဒီမှာ short shot ဖြစ်သွားတဲ့ခါကျတော့ five ကျန်တယ်ဒီ error speed ကငကို origin ညာမှာကျွန်တော်တို့တန်းထားတဲ့ပုံစံညာလဲပေါ့เนาะအဲ့တော့ဒီမှာကျွန်တော်တို့က left arrow တော့ညဒီဘက်ဘယ်ဘက် arrow ကိုနှိမ့်မယ်ဘယ်ဘက် arrow ကိုနှိမ့်တော့အဲပြန်ပြီးတော့တူးလာတယ်20အောက်တူးလာပါဖြစ်သွားတယ်20အောက်ဘာဖြစ်နေလဲပြောင်းကြောင့်မလို့ပေါ့နော်ပို့ပြီးတော့တူးလာတယ်တူးလာတယ်အဲတူးလာတယ်ဒီမှာဆိုကျွန်တော်က30ပြောသွားပြီတူးတယ်တူးတယ်တူးတယ်ဒီလိုကိုတူးသေးတယ်20ဆိုတော့မတူးတော့ဘူးအဲ့လိုပဲကျွန်တော်ဒီဘက်မှာပြန်တန်ရှော့တယ်နော်ဒါမျိုးပေါ့ကြားမလားနော်အဲ့တော့အဲ့ထားပါတော့နော်အဲ့တော့ကျွန်တော်ဒီမှာဒီနေရာဆို30ပြဒီနေရာ30 45 degree မှာ30 60 degree ဆိုဘယ်လောက်ရှိမလဲ20ရှိမှာပေါ့20လောက်ရှိမှာပေါ့ဟုတ်လားနော်ကျွန်တော်ဒီမှာလွှတ်ရတာလည်းအဆင်ပြေတော့နော် 45 degree မှာ30အဲ့တော့ဒီဘက် 45 ဆိုရင် 60 degree ပေါ့နော် 60 degree ကျော် 100 degree လောက်ဆိုရင်ဘာဖြစ်မလဲ100နဲ့35 degree လောက်ဆိုရင်ဘာဖြစ်မလဲဆိုတော့အဲ20ပြည့်ပဲเนาะ20ပြည့်မယ်အဲ့လိုဒီအဲ့အဘတိတော့ကျွန်တော်မလို့ကျွန်တော်လူတာကဒီတစ်ခွင်ပဲလူတာเนาะအဲ့တော့ဒါထားလိုက်မယ်အဲ့တော့ကျွန်တော်တို့ဒီ arrow နဲ့ပတ်သက်တဲ့အပိုင်းအရာလေးကပြီးသွားပြီပြီးသွားပြီဆိုတော့ကျွန်တော်တို့နောက်ထပ်အပိုင်းအရာလေးမှာဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ဒီ monkey ပေါ့เนาะမြောက်နဲ့ပတ်သက်တဲ့အပိုင်းအရာလေးလုပ်ရမယ်အမြောက်ကတော့လက်တော်ချင်ဒီမှာကောင်းရတာအကြီးကြီးတယ်ကြီးနေတော့ကျွန်တော်သူ့ကိုကျွန်တော်ဘာလုပ်ရမလဲလူရဲ့စားကိုရွှတ်ချက်ရမယ်အဲ့ရစားချွတ်ချတဲ့အခါမှာလည်းကိုကြိုက်တဲ့ဆက်ကိုချွတ်ချလို့ရပါတယ်ဒီမှာကျွန်တော်တို့တရားစင်သေးတယ်ဒါတော့တရားစင်ကြီးတယ်ကြီးတဲ့တော့ကျွန်တော်50ချွတ်ချမယ်နော်50ချွတ်ချမယ်အဲ့တော့50ကျွန်တော်တို့ချွတ်ချလိုက်တယ်
มาเนาะจนเราง่ายจะช่วยใช้เลยที่เราเวทีเนี่ยไอ้ถ้าปูวิดีโอจนเราเตี้ยงเนี่ยจนเราบาลุยลุยยาติดเลยสิเหรอช่วยใช้ลุยยาติดเนาะช่วยใช้ลุยยาติดเหรอตัวกูจนเราลูกอ่ะที่ต้องเจออะไรจนเราท้าเลยนะต้องเจออะไรท้าเลยมันสิจนเราดีมาติดลีไปจังจำละไอ้ที่เนาะยาบอกว่าส่วนตัวกูจนเราลูกอ่ะรูทิชินสไตล์ดีไปเนี่ยทับยามเนาะรูทิชินสไตล์ลูกบาลูกูจนเราลูกอ่ะสั้นๆใช่ไหมตัวยาปูจังก็จนเราดีแล้วเวทามันที่เราเวทาบีว่าเองจนเราดีมาต้องเรื่องอะไรพัสเซบอนต้องเรื่องอะไรพัสเซเวทามันอีกอย่างหนึ่งตู้เย็นลูติชินสแตงกูเลยจนเราดูกับบาร์เทมเลยสิว่าเราเออเล่นอะไรบางอย่างเราไม่เที่ยวถ้าพี่เราดีตีทามะถ้าที่เราปุ่งจะได้เล่นแทนเวทามะคงไม่ดีเป็นเล่นอะไรบางอย่างไม่เที่ยวไอ้เรื่องจำเราดีมาอารมณ์เลยสิว่าเนาะอารมณ์เลยสิว่าจนเราดูกับลูติชินสแตงกูแล้วไรพี่เนี่ยเขาโดนรูดิไปเลยวุ้นจนเราปวดอ่ะไปพี่รู้สึกดีเลยเช้าเนี่ยดีอัพเดทท่าบ่มีที่กองเนี่ยว่าอีอะไรที่กองบุญเนี่ยเลยซ่องซ่องดีพิเศษเนาะจนเราเลยเช้าเนี่ยตัวเช้าแล้วจะมาจนเราดูรูดิชินสไตล์โดนรูดิโดนรูดิจนเราด้วยกันเนาะแล้วเช้าเมื่อวานดีเอรูเลยเนาะเอรูเลยตายชิบะบุตรที่ตัวเล็กๆเล่นมันดีมากเลยแล้วอะไรมาจนเราจนเราดีมากโดนรูดิเยอะเลยแกนับว่าจนเราพาลุ่มเลยสุดอ่ะตู้จนเราตัวแข็งไหมเปรูตัวแข็งไหมสิโก้ตู้เป็นอันพูดชินสุดเลยเขาเนี่ยคือชิวเปรูตัวแข็งไหมสิโก้ตู้เอรูวันกูจนเราตัวแข็งไหมไอ้สิจนเราดีมากเอรูวันสิกูจะว่าเนาะที่ว่าเองเนาะที่ว่าจนเราท้าเลยกูไหมแต่แกเราที่มาจนเราคูดีเนี่ยพาเลือกไปยาวเลยสิโก้กราฟิตี้ก็เนาะที่เราตัวเข่าไหมเข่าเปลี่ยนจ้าอะไรกันจังยี่พาไล่จ้ามเลยกราฟิตี้ไล่จ้ามาเราคลาบไปดีสุดเลยที่สาวจันทร์เราไม่เส้นซาดีบุจันทร์เราเนื้อเส้นนี่เราฟังเรื่องมันเลยสิบอ๋อเลือดชาได้จันทร์เราคงลาวคงในสุดแล้วก็ปานนี่ในบ่าวในวิจารคงแก้มเลยสิบอ๋อจันทร์เราสเปย์บ่าวในวิจารแก้มเองแล้วสเปย์บ่าวในเลยวิจารจันทร์เราไปยาวเลยสิบอ๋อเนื้อที่เลือดชาที่กูยาวเองเลือดชาการในวิจารเลือดชาบอกว่าที่เอรูสิกูยาวเองที่เอรูสิการในวิจารเอรูสิการในวิจารจันทร์เราก็ทำให้ชิบุเตยามะเนาะเราได้ชิ้นแรกมาส่วนบริบูรณ์มีมุดได้ชิ้นแรกเลยก่อนแล้วเราไปได้ชิ้นที่เราอยู่ที่ส่วนที่เราไปแบกของเลยส่วนได้ชิ้นที่เราเลี้ยงไหมเลี้ยงมาส่วนที่เราไปได้ชิ้นที่อยู่เราไปได้ชิ้นมาที่เราได้ชิ้นแต่มาเปลี่ยนมาไปตู้เย่ได้ชิ้นได้ตัวมาเลยส่วนที่เอรูเย่ได้ชิ้นได้ตัวมาที่เราได้จำมือได้ชิ้นอ๋อส่วนได้หาเลยอยู่ไหมเราอ๋อส่วนได้หาเลยอยู่ไหมส่วนที่เราที่กูไปได้ก็ตัวอยู่อะไรส่วนที่โคตรเทมาเนาะจนเราดิมุชินบล็อตเทมาขนาดเนาะดาริชินออฟสุดแล้วก absolute เนาะ absolute ได้ไม่ใช่เลยไอ้เราที่ไปในตอนนี้ใช่ไหมที่มันคือสัตว์ได้จริงๆดูว่าเนเน่ลีอุณหภูมิสั่นได้เนาะที่ว่าตัวเป็ดตู้ยังได้ใช่ไหมความเร็วที่เอรูยังได้ใช่ไหมความมาเอรูยังได้ใช่ไหมความเร็วไอ้มาดาร์ชิน absolute ได้อะไรคุณเนี่ยเล็กชายจริงๆไม่หนีตัวก็เป็ดได้มาใช่ไหมเนี่ยเซนซิ่งสุดเลยเพราะที่เช็คใช่ไหมเวลา off ตัวนั้นกูใช่ไหมครับไอ้ยาเรามา absolute ได้ใช่ไหมดูมันดีกว่าตามไปเนาะเอลูมิโอเคแล้วที่มาจะรู้ว่าเสียดีอ่ะแล้วที่ไปได้ชิมาแท้แม่กองจะเราไปได้มาตัวเชียร์มันเลยสิเนาะโอ้มาตัวเชียร์ไปကျွန်တော်တို့ဒီ sensing plot တွေမှာသွားရှင်းရမယ်เนาะ sensing plot တွေမှာမရှိတယ်လို့ဆိုတော့ဒီ battle of state ဆိုတဲ့အားတွေပါရှိတယ်ဗျာအဲ့ဒီမှာအဲ့ဟာကိုယူလိုက်ကျွန်တော်ယူလိုက်ပြီးတော့ဒီဘက်မှာ state ဆိုတဲ့ပင်ရောင်မှာ arrow 1ပေါ့เนาะဒီကောင်ရဲ့ arrow 1ဆိုပြီးကျွန်တော်ကြောင်းလိုက်ပြီးဆိုရင်ဒီမှာ h position တွေပါ position တွေပါတယ်အဲ့မှာမှာကျွန်တော်တို့ကအဲ့မှာ direction ကိုကျွန်တော်ယူလိုက်မယ်အဲ့ဆိုရင်ဒီမြောက်ဒီ arrow 1ရဲ့เนาะဒီ arrow 1ဆိုတဲ့ direction အတိုင်းသူ့ကိုသွားမှာเนาะ arrow 1ဆိုတဲ့ direction နဲ့သွားမှာပြီးရင်ပြန်ချမယ်ပေါ့เนาะပြန်ချတဲ့ဟာကိုကျွန်တော်တို့ဘာလုပ်ဖယ်ဆိုတော့ကျွန်တော် force speed လို့ခေါ်တယ်ရောက်ကခုံနေဗျာခုံပြီးတော့ကျွန်တော်ပြင်ကြမယ်ပြင်ကြတဲ့ဟာကိုဘာလို့ခေါ်လဲဆိုတော့ force speed အဲ့တော့ force speed ဆိုတဲ့ဟာကိုလည်းကျွန်တော်တို့က variable လုံးဖန်တီးပြီးလို့ရတယ်အ
เบเบลูโปรโปเซชันได้จ่มาเลยป่ะเราก็ดีสคริปต์มาก็ไอ้ชุมนี้วางไว้เนี่ยเลอะๆดิเออแล้วเปลี่ยนจ่ได้ส่วนหาเราก็เราเปอร์เซ็นต์จ่ลงไปอย่างดีประมาณดีเหมียวก็ดีประมาณจ่ลงไปแล้วเปลี่ยนจ่ได้กันอย่างที่มีจ่มาจ่ได้กันอย่างเราไอ้สปีกับเบลูโปรโปเซชันวางไว้อยู่ประมาณเบลูโปรโปเซชันในตัวมันละเนาะเอ่อเอ็กซ์เทนในตัวมันละอารมณ์อยู่ป่ะเราที่ดับเบิลเออไอ้ฟอสปีกก็เราเบลูโปรโปเซชันได้ส่วนหาฟอสปีกป่ะ ฟอสปีดเอฟวีไปก็มาเลยเนาะฟอสปีดเดี๋ยวจะมาสปีดเอฟวีไปก็มาเลยเนาะฟอสปีดสอรี่เอฟเอฟอสปีดีสปีดเนาะเดี๋ยวเราฟอสปีดจะมีตรงไหนไหมพี่โอเคป่ะเดี๋ยวว่าฟอสปีดขนาดนั้นจะเรามาไปไปตรงคันนี้ลุ้มยาวขึ้นเลย จ้าล่ะเจนดูดีเหรอจ้าล่ะจ้าแต่มีได้ไหมอ่ะคุณเล่าฟอร์ซ์ออลเรดี้ is it first piece of the aga เออเจนดูดีกว่าไม่ต้องยากเลย โอเคเสียสายเดียวสายเดียวสายเดียว ဆိုရတဲ့နဲ့ crash ဖြစ်တာလားမသိဘူးเนาะကျွန်တော်ပြန်ဝင်ကြည့်မယ်ကျွန်တော်တို့ very best session ကိုကောင်းမယ်ဟုတ်တယ်เนาะဒီမှာ เออเอ็มอ่ะကျွန်တော်တို့ဒီ ဖြစ်ကြတဲ့ခြေဒီမှာ error speed ထဲကောင်းပါ error speed ထဲကောင်းပါဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ကဒီမှာ variable ထဲမှာเนาะကျွန်တော်တို့ first speed ได้มาจ่มาพี่ได้จ่มาเจอเราก็ฟอสปีดโหอินเดียมาเราก็ดีวายวีโอปุ่มมาเปลี่ยนจัดเลยเปลี่ยนจัดเลยสรุปว่าดีก็นี่เราดีเปลี่ยนจัดแล้วสรุปว่าวายวีโอได้มาจัดแล้วนี่วายวีโอได้จัดแล้วพี่ได้จะจําเอาไอ้ฟอสปีดโหเจอเราว่าวายวีโอมาเชนวายสุดเลยที่เทมมาทับไปอ่ะนะเชนวายสุดเลยเทโอทับไปอ่ะมั้ยเปลี่ยนจัดเลยสรุปว่าที่สักกู Motion
เนาะชิงไว้ชื่อเนี่ยมาเราทีเนี่ยวาแทมเลยเนาะคุณก็ถ่ายได้ first speech ก็ได้เอาถ่ายเลยเออ loss of first period ตรงญาไปถ่ายได้เนาะเปลี่ยนจ่ายหาบาดิเออไอ้ห่ากูเนาะไอ้ห่ากูเราบาลงเลยสิบ่ทีทีห่ากูบ่เนาะทีห่ากูเราบาลงเลยสิบ่ดิอซ้องดิเนาะตะปินดุดิตอกซ้องเปลี่ยนท่าดิเปลี่ยนไล่ได้จ้าล่ะเอริสเปียเปลี่ยนถั่วไปแล้วล่ะไล่ဟုတ်တယ်ပြန်ထွက်ပြီးတော့ပြန်လွတ်လိုက်တာပြန်ပေါ်လာတယ်ဒီမှာလေ first piece ဆိုတာလေကြာလာဟုတ်အဲ့ဒါဆိုတော့ပြန်ထွက်ကြဘလို့ဆေးရဒီမှာလေ file ကနေလေ file ကနေကျွန်တော်ဒီမှာ save to your computer echo save to folder ပြန်ခွေလို့ရလားကြာတယ်လေဒီမှာကိုယ့်နာမည်နဲ့ကိုယ်ပြန်ဆေးကျွန်တော်အဲ့လိုပဲဖွင့်တာလေဒီမှာလေကျွန်တော်လေ champion monkey ဆိုတဲ့နာမည်နဲ့ပဲ save ထားတာလေဒီမှာကျွန်တော်တို့ကဒီမှာဒီမှာနာမည်တစ်ခုနဲ့ဆေးလိုက်မှာပါเคตุลงบ่เนาะเคลีลงเนาะเคลีลงส่วนนั้นมันได้สิไล่ไปเออไอ้เหี้ยจนเราสิตาได้หาไปได้มาคิดเลยสิบ่เปิดไล่ได้แต่ว่าเคลีลงเนาะจนเราเดสก์ท็อปก็จนเราเยฟูลเดอร์ดีแท้มาจนเราแท้เลยอ่ะเราเปิดไล่ไปสิคุณน้องก็หาเปลี่ยนได้เลยเออไอ้หลูยุยยามั้ยฉินี่ก็เบชินี่ที่ยุยยามั้ยสิเราพวกเราก็ดีพอที่ตันดิอซองดิโดอซองโดติเปนโดเนาะตะกะโลอซองโดติเปนโดโทรีวาบิสิโดดีกาเยยัดยัดปิเลยมาบ่เนาะเอออซองโดติเปนโดทีตันโดยุบมาเปเลยตะจองโดดอกคอนโทรลบล็อกแทกรีพีทแอนดเดย์สุดานี่ก็ซ้องมาเออรีพีทแอนดเดย์เบชินที่ตันตัวอะไรรู้สมเลลุเหมือนเลยสิเนาะကျွန်တော်တို့ကဒီ edge ပေါ့เนาะဒီ edge ဒီအစွန်လေးတွေကိုသွားထိထိတိုင်အောင်ဥပမာဟုတ်เนาะကျွန်တော်တို့ဒီ edge အစွန်လေးကိုသွားထိတယ်ဆိုတာကဒီဟာပေါ့နောက်တစ်ခုကဘာလဲဆိုတော့ဒီ tree ဒီသစ်ပင်ကိုသွားထိထိတိုင်အောင်အဲ့တော့သစ်ပင်ကိုထိတာတို့အစွန်လေးကိုထိတာတို့အဲ့လိုမျိုးဖြစ်သွားပြီဆိုရင်เนาะကျွန်တော်တို့ကအဲဒီဒီရွှေရေရတယ်ဆိုတဲ့အခြေအနေကပြန်ထွက်အောင်ပေါ့နော်မဟုတ်ဘူးဆိုရင်မထိသေးသေးသူကဒီမှာသူ့ရဲ့ speed တိုင်းသူကယူနေမှာပေါ့အဲ့တော့ဒီမှာရှိတာကကျွန်တော်တို့ diamond တစ်ခုပဲရှိဒီမှာ diamond ရှိနှစ်ခုထည့်ရမယ်အဲ့တော့အဲ့လိုခြေအနေမျိုးဆိုရင်ကျွန်တော်တို့က operator ထဲက or ဆိုတဲ့ဟာတွေတခုရှိတယ်နော်ဒါမှုတာဒါမဟုတ်ရင်ဒါပေါ့နော်ဒီနှစ်ခုတည်းတစ်ခုကိုယူသွားပြီဆိုရင်ကျွန်တော်တို့ကဘာလုပ်လဲဆိုတော့ or ဆိုတဲ့ဟာလေးရှိတယ်အဲ့တော့တစ်ပင်ကိုထိပါပြီလားသူမဟုတ်ကျွန်တော်တို့ကအစွန်ကိုထိပါပြီလားထိပါပြီဆိုရင်ကျွန်တော်တို့ဘာလုပ်လဲအဲ့ဟာကိုကျွန်တော်တို့ကရက်ပစ်လိုက်မယ်ဒီပုဂံယူနော်အဲ့တော့ကလေးထိပါပြီထိပါပြီဆိုရင်ဒီထဲကကျွန်တော်ထွက်ပြီထွက်ပြီးတော့ဘယ်ရောက်မလဲဆိုတော့ဒီကုအချင်းဒီကိုပဲကျွန်တော်ပြန်သွားမယ် go to ကျွန်တော်တို့က arrow arrow စီကိုကျွန်တော်ပြန်ရောက်မယ်အဲ့တော့ကျွန်တော်ဒါစမ်းကြည့်ရပါပြီဟာစမ်းကြည့်မယ်စမ်းကြည့်တဲ့ခါကျတော့ space bar ကို space key ကိုနှိပ်ကြည့်မယ်ထိုက်ဘောစတိကိုစီးလို့ထားတယ်ဘောစတိကိုစီးလို့ထားတယ်အဲလိုစပိတိုင်းသွားတယ်သွားသေးဘူးနော်ကျွန်တော်ဒီမှာအဲ့ဒါကမှားနေပြီမှားနေပြီဆုံးကိုထိလို့ဖြစ်မယ်အဆုံးကိုထိနေလို့ကျွန်တော်ဒီ arrow ကိုဒီအဆုံးမှာသွားကတ်ထားလို့နော်အဲ့တော့ arrow ကို arrow ထားတဲ့နေရာလေးကိုကျွန်တော်လည်းလည်းပြောင်းရမယ်အဲ့ဒါမှသာဒီအဆုံးနဲ့သွားမကတ်ပါနော်အဆုံးကိုသွားကတ်နေလို့လေခုနကကျွန်တော်ဒီမှာ program write တယ်ဗျာဒီမှာအမီးလေးနဲ့ဒီအဆောင်နဲ့သွားထိပြီးတော့သူကဘယ်လိုမလုပ်တော့ဘူး။ဒါပဲလို့ဆိုတော့အမီးလေးနဲ့အဆောင်လေးနဲ့သွားထိပြီးဆိုရင်ဒီလက်ချာစီရေးပြန်သွားပါလို့ဒီထဲကဒီ AI တူတာဒီကုတ်ပြုတ်ရေးလည်းမလုပ်ဘူးလေ။အဲ့တော့ကျွန်တော်တို့ဒီမှာ arrow key လေးကို arrow ကိုကျွန်တော် go to ဆိုတဲ့နေရာမှာနော်ဒီ initialize လုပ်ထားတဲ့နေရာရှိနေတဲ့လားကျွန်တော်တွေးဝရမယ်။အမှားတမ်းမရှိမှာ။အဲ့တော့ကျွန်တော်တို့ဒီမှာရပြီ။ zero ဆိုရပြီ။အမှားကျွန်တော်တို့ဒီမှာဟောပြီးနော်ဒီမှာထိပါပြီဆိုတော့လည်း error စီပြန်ရောက်လာတယ်เนาะအဲ့တော့ကျွန်တော်ပြန်ကြတဲ့ first speed ကိစ္စကျွန်တော်ကြံသေးတယ်အဲ့
เปลี่ยนช้ามาสุดเลยกิจการเราบาลมุเลยสุดหรอกราบดีที่คุณเราเลิกไปเนาะแล้วกราบดีสุดเลยก่อนที่เราตั้งแผ่นไปกราบดีสุดเลยหากูเจอกราบดีก็ไปเลยเปลี่ยนช้ามาเลยสุดที่มา0 by 2เลยเปลี่ยนช้าแล้วเปลี่ยนช้าเลยสุดการที่ป้าว hอปองดิ h1 h2 วันนี้เราเปลี่ยนชื่อเป็นอโปเบกของอโปเบกอนุกิไลจนเราเปลี่ยนชื่ออนุกิไลเปลี่ยนชื่อมาพิจารณาจนเรากราฟิตี้สุดได้หาเลยกูวีเบตลงจนเราผ่านนี้มั้ยเรากราฟิตี้สุดได้ฟรีเบตที่กูจะเราผ่านนี้มั้ยไอ้กราฟิตี้กูจนเราซะซะเฉยมาบาลุทําเลยสุดอ่อ initial เลิกทํามั้ยเออนี่มาจนเราก็ไอ้กราฟิตี้กูเบเนาะจนเรา0 by 2ทํามั้ยအဲ့တော့ gravity က0 by 2 time အပေါ်ထောင်ထပ်ပါမယ်လေအဲ့တော့ကျွန်တော်တို့က0 by 2မထားဘူး gravity ကို0 by 2ထားရမယ့်နေရာမှာကျွန်တော်တို့ကအနှုတ်အောက်ပဲဆင်းကျင်တာတွေ့ဖြစ်နေတယ်ကျွန်တော်တို့နှုတ်အဲ0 by 2เนาะအဲ့လိုမျိုးထားလိုက်မယ်အဲ့တော့အဲ့ gravity ကိုလည်းကျွန်တော်တို့ဘယ်တဲ့သွားထပ်လိုက်မယ်ဆိုတော့ gravity light ကျွန်တော် force speed က gravity light ပေါ်မှာပြည့်တဲ့ကြောက်လို့အဲ့ဒီ force speed ကိုတော့ကျွန်တော်တို့ကမထပ်မလဲဆိုတော့นั่นดีฟอร์สปีสุดแล้วไปไปโก้กราฟิตี้ไลท์ได้ก็ชูตรงมั้ยเอาวินเนาะเออสักชิ้นมาเราฟอร์สปีก็0ตลอดเราก็ที่บางมีใต้ชื่อมาแล้วจะชื่อลงมั้ยสุดแล้วยกละได้หาดีน่ายกละเลยตุนญาตมา2เนาะตัวบริบอกมั้ยอนุตุนญาตมาเนี่ยอนุตุนญาตมาเนี่ยเมียวุ้ยๆยกเลยตัวกราฟิตี้อ่ะปูไปแล้วยาละเลยไอ้ปูซันนี้เจอดูจับบ่ดูเปียจนเราก็เปล่าอ่ะนะแค่ดิยายอ่ะเนี่ยขอขึ้นอยู่คาร์บอนดิโอมีอย่างยาวลงยาวขึ้นขนาดนี้เนาะยาวนี่ดิอ่ะคาร์บอนดิโอมียาวขึ้นจ้าได้ปุ๊บแล้วจนเรามียาวขึ้นจะจําไม่ปุ๊บแล้วเออครับเคมีสปีดโอเอสปีโกจะเราไฟล์เอาไว้ทําเนาะทีมาก็เลยเอสปีโกจะเซตทําไปว่าอะไรก็แล้วแต่ครับดีต่างออกครับดูไม่เปลี่ยนจ้ะมากราฟิตี้อ่ะเนาะกราฟิตี้อ่ะเออไฟล์สุดแล้วแน่ไว้เออๆๆ first speed ไอ้ปုံงานนี้เว้ย first ส่วนเลวอ่ะเลวพี่จอ10ก็ทีมาเนาะ first speed ปုံงานนี้มีอ่ะล่ะกูก็เปลี่ยนจ่ามาตัวอ่ะเลยดีลูปินลูปินแท้ดีแท้ยกออกไปดีแท้มาตัวอ่ะทวียินปีตัวมาล่ะมา first speed เนาะเออ first speed เนี่ยตัวเปลี่ยนจ่ามาสิเนาะดีตัวญาติมา2นักคาสิงหัวบ่ตัวญาติมาအနောက်တို့ညနာမှာ၄ဖြစ်သွားမှာပေါ့နော်ဒါမျိုးအဲ့တော့အဲ့မှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီနှစ်ခုပြီးပါပြီနော်ကျွန်တော်မြောက်ကိစ္စနဲ့ညကိစ္စနဲ့နှစ်ခုပြီးပါပြီရမယ်နော်အဲ့တော့အဲ့ဒါလေးအရင်လုပ်ကြည့်ပါပြီးပါပြီကျွန်တော်ဒီပြောစီကိစ္စလုပ်မယ်တော့ခုမှမှန်တယ်နော်ဒီမှန်ကြည့်ပြောစီအထည်အောင်ပြင်မယ်တက်ပင်နဲ့ထိပါရင်ကျွန်တော်တကူနီယာပြန်ရောက်ပါတော့တက်ပင်ရတယ်နည်းနည်းဒီလိုထားရပါတော့လိုဂိမ်းလုံးမျိုးဆော့ပူးကြတာမသိဘူးเนาะဒါလိုဂိမ်းလုံးမျိုးလေဟုတ်ကြလားဟုတ်နေရဆရာဟုတ်ကဲ့ Monkey Code လေးတစ်ချက်လောက်ပြပေးပါဆရာအဲ့တော့ပြပါဟုတ်ကဲ့စနေဆိုတော့များပါ යි စတိဆိုတော့စတိဆိုလည်းများလာတော့တစ်ဆယ်ဟုတ်ဘူးဟုတ်ဘူးကောက်ကောင်ဝင်နေလို့တော့ကျွန်တော်တို့စမ်းလာ
ဟုတ်ပြီเนาะကျွန်တော်17လောက်ထားလိုက်ပါเนาะ17လောက်မှနည်းနည်းအနည်းတော့တယ်ကြလားမြင်ရလားဟုတ်မြင်ရပါဆရာဟုတ်မြင်ရပါတယ်ใช่ตะมี้น่ะเหมี่ยวก็ไม่ตั้วอูเพ่โอเคเหมี่ยวก็ไม่ตั้วกูสิงเราดิเดี๋ยวเปลี่ยนไปแล้วดิรูแกนนี้กูเปลี่ยนไปแล้วดิสต็อกลงไปเปลี่ยนรันจิบาล่ะแล้วตะคู่ก็เลยดีดาวซ้อนนี่ดิเนี่ยที่นี่น่ะจะเช็คจิเนาะเราบาแท้ตาได้แต่จะมีมาตาชิแอนท์ป่ะเนาะดีอซ้อนนี่ดิกูตั้วที่ดิสิงรูแกนก็ยัดมาป่ะเนาะดีดาวซ้อนนี่ดิกูตั้วที่นี่น่ะจะเช็คไปสิตะกะโลไม่ที่กูอํานนี่เลยสิงนี่ดามันนี่เลยสิเราดีป่ะโลแกนกูเรารันน่ะรู้เปลี่ยนแยกตัวเราเลยสิโอเคป่ะสิเนี่ยญาอปอขออ่ะมาล่ะนี่มาเลยสเปคบ้าโหสเปคกี้โหเน่ไล่ไปพี่แหละอปอคุณตกว่ะดิคุณตกไปแบบอ่ะเนี่ยเป็นจ้ะฟอร์สปีดไล่เนี่ยเอาคอมพิวเตอร์เปลี่ยนสิทธิ์จ้ะดีดีแบบไปยาวก็กูรันไลฟ์เปลี่ยนสิทธิ์จ้ะประมาณนั้นเบบยาวนี่ก็เลยจนเนสกรีนเนี่ยแชร์ไปว่ะเนี่ยตะมีน่ะตู้หลูเว้ยไอ้หลูก้าวซอรันน่ะเนี่ยดิถ้าโหยาวไปတော့รันโนไม่อ่ะတော့ยาวกะအဲ့တော့ကျွန်တော်တို့ဒေါက်ဆွန်ရဲ့ချက်ကြီးဟုတ်လေဒီဒေါက်ရောက်နေတယ်အဲ့ဒေါက်ရောက်နေတယ်ဆိုကျွန်တော်တို့မှာကျွန်တော်တို့မှာဒီကိုဒီမှာလေဒီမှာဒီနေရာလေးမှာကျွန်တော်တို့ထက်တာလေအစွန်းကိုထိပြီဆိုတော့လေကျွန်တော်တို့ဒီကိုပြန်သွားပါဒီအစ်စ်ကိုကျွန်တော်လုံးလို့မဟုတ်တော့ဘူးဒီအစ်စ်ကိုဒီမှာဖျက်ပစ်လိုက်ပါဒီကျော်ပြီးတော့ကျွန်တော်ဒီမှာအစွန်းကိုထိပါလားထိပါပြီဆိုတော့ဒီကိုပြန်သွားမှာကျွန်တော်အဲ့ဒီကြောင့်မို့ဒီမှာတူရေလျားလေဆိုတော့ဒီအစ်စ်ကြီးကမပါတော့ဘူးဘာဖြစ်လို့လဲဒီမှာကြည့်ဒါဒီအစွန်းကိုထိနေတယ်ဒီမှာဒီဘက်ကဒီဘက်မှာလည်းထိနေတယ်အောက်မှာလည်းထိနေတယ်ဒီမှာလည်းထိနေတယ်ဒီမှာအစွန်းလေးကိုထိနေတယ်အဲ့တော့အဲ့အစောမှတိရောဗာလေးရောက်လဲဆိုတော့ဒီကောင်ပေါ့ဒီ arrow key ကိုရှင်းနေတဲ့တူပြရမယ်အဲ့တော့ arrow ပေါ်ချက်ထောက်လိုက် arrow မှာကျွန်တော်တို့ go to လောက်ထားတဲ့ဟာရှိလားမရှိဘူးလားဟုတ် arrow ကုတ်မကြီးရတယ်ဦးဗျာအမီလိုက်ဟုတ်ပြီဟုတ်ပြီ arrow ကုတ်ကို arrow ကုတ်ကို arrow ကိုနည်းနည်းလေးခွာပြီးထားရမယ်အဲ့တော့မှကျွန်တော်တို့အဆင်ပြေပါလေဟုတ်ကဲ့ပါကျန်တူရောအဆင်ပြေလားဟုတ်ဆရာအခုလုံးနေပါလေဒီနေ့လုံးမယ်ဆရာဆရာတမီးဥစားရှင်ဝင်ရှယ်လိုက်လို့ရတယ်ဆရာရတယ်ရတယ်ရှယ်လိုက်ပါဟုတ်ကဲ့မြောက်ကအလုပ်မလုပ်ဘူးအဲ့လိုလားဟုတ်ကဲ့ဟုတ်ပြီလေအဲ့ဒါခုနကကျွန်တော်ပြောတဲ့ဟာပဲလေမြောက်ကဘာဖြစ်လို့အလုံးမလုပ်တာလဲကျွန်တော် market code တစ်ချက်သွားလိုက်အဲ့တော့ market code မှာကျွန်တော်တို့ရေးထားတာကဘာရေးထားလဲဆိုတော့
ตัวมาตะเกลุตาตัชินเอจปอเนาะ ETG เอ็นโซดาอซองเนาะดีดาวซองนี่ดีแล้วซอดีบองเลยะดีสเตจเยอซองโซดาဒီမှာဒါလေးကိုထိရင်တော့လည်းကောင်းသူမို့ကျွန်တော်ဒီသစ်ပင်ကြီးကိုထိဝါရင်တော့လည်းကောင်းအဲ့လိုထိဝါပြီဆိုရင်ဒီထဲကကုတ်တွေကသူကအလုံးမလုံးတော့ဘူးလို့သူကဆိုလိုတာဒီနေရာပိုင်းလေးကအဲ့တော့ဒီမှာကျွန်တော်တို့ကထိဝါပြီထိဝါပြီဆိုတော့ဒီအစ်စစ်ကနေကျွန်တော်တို့ဒီအတလဲကအစ်စစ်သူကမသွားတော့ဘူးဘယ်သွားမလဲအဲရိုဝမ်းဆိုတဲ့နေရာကြီးကပြန်ပြန်သွားမယ်ပြန်သွားမှာဖြစ်လို့ကျွန်တော်မြတ်ကလှုပ်ရှားမှာမဟုတ်တော့ဘူးအဖြစ်လို့ဒီမှာကြည့်လေဒီမှာကြည့်လေဒီမှာ तू ကသစ်ပင်ကိုတော့မထိဘူး तू ကဘာကိုထိနေရလဲဒီနေရာလေးကြည့်လိုက်ဘာလို့ထိနေရလဲဒီမှာလေးအစွန်လေးကိုထိနေရမဟုတ်လားဟုတ်ကဲ့အစွန်အစွန်လေးကိုထိနေတဲ့ကြောင့်ကျွန်တော်တို့ဟောဖြစ်တယ်အဲ့တော့အစွန်လေးကိုဘာဖြစ်လို့ထိနေရလဲကျွန်တော်ပြန်စဉ်းစားလိုက်တော့ကျွန်တော်ဒီမန်ကီးကိုဘယ်လိုသွားခင်းထားလဲဆိုတော့ Aeroone စီကိုသွားခင်းထားတယ်အဲ့တော့ Aeroone ကတအားကြီးအနောက်ရောက်နေလို့သူကဒီလိုမျိုးဖြစ်နေတာအော်တိုသွားနေတာအဲ့တော့ဒီ Aeroone ဆိုတဲ့ပုံမှာကျွန်တော်လည်းသွားပြေးလို့တယ်အဲ့တော့ Aeroone ကိုကျွန်တော်ကိုဆက်ဆက်ချင်းပေါ့နော်လည်းထားလိုက်ကြတာ Aeroone ကိုအဲ့တော့ Aeroone မှာကျွန်တော်တို့ကဆက်ဆက်ချင်းကျွန်တော်တက်မှတ်ပေးရတဲ့ position လေးရှိတယ်နော် Aeroone ကိုကျွန်တော်ဆက်ဆက်ချင်းမှာဒီမှာတက်မှတ်ပေးရတဲ့ position ရပါတယ်ဆိုတော့ go to ဆိုတဲ့ position ကြီးဟုတ်လား game program ဆောက်နေကျွန်တော်တက်မှတ်တယ်ကြာအဲ့ go to ဆိုတဲ့ဟာကိုကျွန်တော် net ကြောင်းလိုက် arrow ကိုနည်းနည်းလေးရှေ့ကိုဆွဲထုတ်လိုက်ပြီးရင်ဒီမှာ go to ဆိုတဲ့ဟာလေးကိုယူပြန်ယူလိုက်ဒီ go to ကိုဖြတ်လိုက်တော့ arrow ကိုဆွဲထုတ်မြောက်ဦးဆွဲထုတ်နေတယ်ပေါ့အဲ့လိုအဲ့လိုဆွဲထုတ်နည်းလူသေးတယ်ဆွဲထုတ်ဆက်မှာအပြင်းကိုနည်းဆွဲထုတ်ရရဆွဲရဆွဲပါဆွဲထုတ်ဟုတ်များသွားပြီဒါတော့များသွားပြီနည်းနည်းအေးနောက်လောက်ထားဒီနောက်လောက်ထားဟုတ်ရပြီဟုတ်ပြီအဲ့မှာ go to ဆိုတဲ့ဒီအောက်ကဟာလေးဖြုတ်ပြီးတော့တခြားနောက်တစ်ခုထပ်ထက် go to ဟုတ်ကဲ့ထည့်လိုက်ထည့်လိုက်ပြီးတော့ပြန် run ကြည့်ဟဲ့မြောက်ကိုမြောက်ကိုမရှိတာလေရပြန် run ကြည့်ရပါပြီရပါတော့လေလေအမှပဲအဲ့ဒါပဲလေကျွန်တော်ပြောချင်တာအဲ့မှာကျွန်တော်တို့ဒီ left arrow right arrow နဲ့အသုံးချပြီးတော့ကျွန်တော်တို့ကဟိုဘက်ကြီးပဲလေရှိပေါ့ဟုတ်ကဲ့ဆရာကျန်တဲ့သူအဆင်ပြေသူရှိကျွန်တော်ပြောနော်ဟုတ်ဆရာခဏလေးတမီးဆွဲနေတော့မဟုတ်ပေါ့ Okay okay ဆွဲပါဆွဲပါ
ကျွန်တော်တို့နောက်တစ်ဆက်ဆက်သွားမယ်နော်နောက်တစ်ဆက်ကကျွန်တော်ဘာလဲဆိုတော့ဒီနာနာနောက်မျိုးတိနဲ့ပတ်သက်တဲ့အစ်စ်အဲ့တော့ဒီမနာနာနဲ့ပတ်သက်ပြီးကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ပထမဆုံးနေလေဒီကျွန်တော်တို့သုံးထားတဲ့နောက်ဖေးဘယ်လေးတွေကိုနည်းနည်းစီလိုက်အဲ့ဘာနာနဲ့ပတ်သက်တဲ့စိတ်ကိုကျွန်တော်ဘာလို့ရအောင်လဲဆိုတော့ပထမဆုံးနေလေကျွန်တော်တို့ကဒီလန်လိုင်းလေးကိုကျွေးလေပြီဆိုတော့လေเนาะဒီ flat လေးကိုတင်းလိုက်ပြီဆိုတော့လေဘာလုပ်လဲဒီဘာနာနာကို hide လုပ်ထားတယ်လေเนาะ hide လုပ်ထားမယ်ကျွန်တော်မြင်ကွင်းကနေ hide လုပ်ထားတယ်ပြီးတော့လို့ရှိရင်ကျွန်တော် hide လုပ်ထားပြီးတော့လို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီငပြောသီးအခြေတောကိုကျွန်တော်တတ်မှတ်မယ်အဲ့တော့ငပြောသီးအခြေတောကိုကျွန်တော်တို့က very ပဲစလုံးတဲ့ထည့်ထားလိုက်ငပြောသီးပင်စလုံးရှိတယ်လေဆိုရအမိနေထားပါမို့ဒီတော့เนาะအဲ့မှာကျွန်တော်တို့က number of banana ပါเนาะ b n a n a အဲ့ number of banana ဆိုတဲ့ဟာလေးကိုကျွန်တော်တို့ကဒီ variable ထဲကိုကျွန်တော်ထည့်ထားလိုက်တယ်ထည့်လိုက်တော့အဲ့မှာ rose ကျွန်တော်တို့ program book ကို start run ပြီဆိုတာနဲ့တော့ဒီ number of banana ဆိုတဲ့အခြေတောကို3ပြထားလိုက်နော်ဆိုတော့ကျွန်တော်ကဘာနာနာ၃ခုရှိတယ်။အော်အဲ့တော့အဲ့3ပြထားတဲ့ဟာကိုပဲကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကလုံးရိုက်ပဲ။နော်ကလုံးရိုက်ပဲဘယ်လိုကလုံးရိုက်မလဲဆိုတော့ဒီ3ပြထားတဲ့ဘာနာနာကိုကျွန်တော်တို့က၃ခုကိုနော်ကလုံးရိုက်မယ်။ကျွန်တော်တို့ဒီ duplicate point မယူကလုံးရိုက်မယ်။ကလုံးရိုက်မယ်ဆိုတော့ကျွန်တော်တို့ဒီ control product မှာနော်ကလုံးဆိုတဲ့ဟာလေးရှိတယ်။အဲ့တော့ create ကလုံးဆိုတဲ့ဟာလေးရှိတယ်။ create ကလုံးကိုကျွန်တော်တို့ကဘယ်နှချင်းကျွန်တော်တို့ကလုံးရိုက်မလဲဆိုတဲ့ဟာကတော့နော်ဒီဘာနာနာရေတဲ့ပုံမူတည်ပြီးတော့ကရုံးရိုက်မယ်အဲ့တော့ဘာနာနာရေတဲ့က3လို့ထပ်ထားရင်3ကြီးရိုက်မယ်4လို့ထပ်ထားရင်အဲ4ကြီးပေါ့နော်အဲ့တော့4ခုပြောပါမယ်5လို့ထပ်ထားရင်5ကြီးပေါ့အဲ့တော့ဒီ PNT မဟုတ်ဘူးနော်ဒီမှာ rounded ဖြစ်နေတယ်ကျွန်တော်ထည့်လို့မရဘူးအဲ့တော့ဒီ control plot ထဲမှာဒီ piece ဆိုတဲ့ UI ဟာရှိတယ်နော်ဒီမှာ diamond shape ရှိတယ်ဒီ value ပုံလည်းရှိတယ်အဲ့ကျွန်တော်ဒီမှာ do repeat ကိုယူမယ်အမတာထည့်လို့ရပါလေအဲ့တော့ဒီမှာကျွန်တော်တို့အနန္တက၃ခုဖြစ်သွားပြီနော်အဲ့တော့ဒီနေရာမှာကျွန်တော် high လုပ်ခဲ့တဲ့အတွက်ကျွန်တော်ဒီမှာဘနနာကပျောက်နေတာအဲ့တော့ကျွန်တော်တို့က position က cloning ကို position ရတယ် cloning ကို position ဖြစ်တဲ့အတွက်ကျွန်တော်က cloning မဟုတ် cloning ရဲ့ count ကကျွန်တော်တို့ဘာဘာရင်းမလဲဆိုတော့ကျွန်တော်အနေနဲ့ဖြစ်သွားပြီဆိုရင်ကျွန်တော်က show ဆိုတဲ့ output လေးကိုကျွန်တော်ပါတယ်ဒီက high နဲ့ဒီက show နဲ့နော်အဲ့တော့ကျွန်တော် show ဆိုတဲ့နေရာမှာဘယ်နေရာမှာ position လဲပေါ့နော်ဘယ်နေရာမှာ position လဲဆိုတာကလည်းဒီ h ဝင်ရိုးဒီကနေဒီပုံမှန် position ညာလေအဲ့တော့ h ဝင်ရိုးကိုကျွန်တော်တို့ကတတ်မှတ်ပေးဖို့လုပ်တယ်အဲ့တော့ h ဝင်ရိုး1ဝင်ရိုးကျွန်တော်တို့ကတတ်မှတ်ပေးဖို့လုပ်တယ်တတ်မှတ်ပေးလို့တဲ့အတွက်ကျွန်တော်ဘယ်နေရာမှာ position လဲဆိုတဲ့ဟာမှာကျွန်တော်တို့ go to ဒီ group block ကိုယူဒီဘက်ရင်ဒီမှာ h အဲ့တော့ h ကိုလည်းကျွန်တော်ဘာလုပ်လို့ဆိုတော့ random ခောက်မယ်နာခောက်ပြီးတော့ထည့်မယ်အဲ့တော့ return ခောက်ပြီးထည့်တာကဘာလဲဆိုတော့ pick return เนาะ buying ကိုလည်းကျွန်တော် return ခောက်ပြီးထည့်မယ်အဲ့တော့ h ကို return ခောက်ပြီးထည့်မယ်ဆိုတော့ဒါက h ဝင် h ဝင်ယူကတော့ကိုကြိုက်တယ်လို့ထည့်လို့ရတယ်เนาะတိုးတော့ကျွန်တော်တို့ကဒီ monkey စီကိုကျွန်တော်မရအောင်လိုတဲ့အတွက်ကြောင့်မလို့ကျွန်တော်ချိန်ပြီးတော့ထည့်မယ်ဆက်တာဒါလေးကျွန်တော်ချိန်ပြီးထည့်မယ်တရာလောက်ဒီနေရာလောက်ဆိုတရာ150လောက်ပေါ့150လောက်ကျွန်တော်ယူလိုက်မယ်နော်အနှုတ်150နဲ့ HU နှုတ်150နဲ့ကျွန်တော်ဒီနှစ်လောက်ဝယ်ယူမယ်အပေါင်း150ကြာပတ်ဒီနှစ်လောက်ဒီကြာထဲမှာပုံမယ်အဲ့တော့ YWU ကိုကြာတော့ကျွန်တော်တို့ကဒီအပေါ်ကဟာကဘယ်လောက်လဲဆိုတော့180ဆိုတော့190ပေါ့နော်ဒီမှာ190ဒီနှစ်လောက်ဆိုရင်တော့ကျွန်တော်တို့က190ဒါဒီနှစ်လောက်ဆိုရင်300ဒါဆိုရင်ဒါဆိုတရားနှုတ်တရားနှုတ်တရားဆိုတော့ဒီနှုတ်50ပေါ့ဒီအလေးတော့နှုတ်50ပေါ့ဒီဟာလည်းဆိုရင်နှုတ်20ပေါ့နော်နှုတ်20နော်နှုတ်20နဲ့190အဲ့ဒီဂျားထဲမှာပဲကျွန်တော်ပုံခိုင်းမယ်သူရဲ့ရွယ်စားကိုလည်းကျွန်တော်တို့ကတက်ရွယ်စားတစ်မျိုးတည်းကျွန်တော်ပုံခိုင်းအောင်မဟုတ်ဘူးသူရဲ့ရွယ်စားကိုလည်းဒီ return ခောက်ပြီးပုံခိုင်းမယ်
เนาะเออเรนก็อยู่บางแห่งเลยเจอว่าเวซ่าจะเราจะรู้ว่าเซซไซเราเซซไซเราจะจะรู้ว่าตียาพี่นี่เด้อตียาพี่นี่เด้อเขาจะรู้ว่าท้องจะได้กว่าหรือไม่เนาะงาเซนเนี่ยตียาบ่เนาะที่ชูซ่าได้จะรู้ว่าได้เข้าไปแทบตียาพี่นี่เด้อเขาตียามาแทบอู้เราบ่แทบไหมงาเซนเนี่ยตียาจ้าเนาะที่เวซ่างาเซนเนี่ยตียาจ้าเจ๊ดิเวซ่าอุ้ยไอ้ช่างเนาะไอ้ช่างวิจารณ์เราเลยจะรู้ว่าแทบไม่ได้สุดหรอกที่เซกกะล่ะเนาะအဲ့ကြောင့်ကြတော့လေကျွန်တော်တို့ဒီ load product မှာရှာမယ်။ဒီမှာကျွန်တော်တို့အကြောင်း affiliate တွေပြောင်းရတဲ့ဒီ code တွေကိုရှိတယ်။အဲ့ဒါပါလဲ set color နော် set color ကိုလည်းကျွန်တော်တို့ဘာထပ်မလဲဆိုတော့ render copy ထည့်မယ်။နော်တခုလည်းဒီတက်မထည့်ဘူး render copy ထည့်မယ်။ render copy ထည့်တဲ့ကကျွန်တော်တို့သူ့ကိုလည်းကျွန်တော်တို့ကဒီ set color ကိုကျွန်တော်က -30 နဲ့30နဲ့ကြားလဲကျွန်တော်ထည့်လိုက်မယ်။နော်တော့ကျွန်တော်တို့ပြီးွားပြီ။ပြီးွားပြီဆိုရင်account ကိုကျွန်တော်တို့က clone ရိုက်တဲ့ဟာကို batch ထိရိုက်ထားလို့လဲဆိုတော့ကျွန်တော်တို့ကဒီ monkey နဲ့မထိတဲ့အခြေအနေစာထားမယ်တကယ်လို့ monkey နဲ့ထိသွားပြီဆိုရင်ကျွန်တော်မလုပ်ဘူးညော monkey နဲ့ထိသွားပြီဆိုရင်အဲ့ဒီ clone ကြီးကိုကျွန်တော်ဖျက်ပြစ်မယ်ညော အဲ့တော့ကျွန်တော်ကအဲ့ဒီဟာကြီးမဖျက်ဘူး batch ထိစားရမလို့ဆိုတော့ကျွန်တော်တို့က monkey နဲ့မထိမချင်တော့အဲ့လိုမျိုးဖြစ်နေရမယ်ဒီ series ကျွန်တော်ရှင်းရမယ်အော် monkey monkey နဲ့မထိမချင်းဆိုရတာဘယ်တည်းမှဆောက်ရမလဲဆိုတော့ကျွန်တော်မထိမချင်းထိတယ်ထူတယ်ဆိုတာဒီမှာဒါချင်းเนาะအဲ့တော့ဒါချင်းဆိုတဲ့ဟာကိုဘယ်တည်းသွားထည့်ရမလဲဆိုတော့အဲ့ကျွန်တော်တို့ဆောက်တယ်ပေါ့ဆောက်တယ်ဆိုတာက control block ထဲမှာ weight အဲ့ weight အတေးဆိုတာလေးရှိတယ်เนาะဒီမှာ diamond sheet ကို diamond sheet နဲ့ပြန်တွဲမယ် rounded ဆိုတော့ rounded နဲ့တွဲမယ်အဲ့တော့ဒီမှာ weight အတေးဆိုတဲ့အဲ့ဒီခုရှိတယ်အဲ့တော့ weight အတေးဆိုတဲ့ဒါယူမြောက်နဲ့ကျွန်တော်တို့မထိမချင်းဒီပေါ်ကကုတ်တွေအဲ့လိုပဲဒီအောက်ကကုတ်တွေလည်းမလုပ်ဘူးအဲ့တော့မြောက်နဲ့ထိသွားပြီဆိုရင်ဒီအောက်ကကုတ်တွေအဲ့လိုပဲအဲ့တော့မြောက်နဲ့ထိသွားပြီဆိုရင်အတန်လေးတစ်ခုထည့်မယ်အဲ့ဒီအတန်ကဘာလဲဆိုတော့ငါပြောဒီကိုဆက်လိုက်တဲ့အတန်ပေါ့အဲ့တော့ငါပြောဒီဆက်လိုက်တဲ့အတန်ဆိုတော့ဒီမှာကျွန်တော်ကြည့်ကြည့်မယ်နော်အဲ့ငါပြောဒီဆက်လိုက်တဲ့အတန်ဒီမှာတော့ငါပြောဒီကိုဆက်လိုက်တဲ့အတန်ဒါကြတော့မင်းဒါလေးရတာပဲ byte ဆိုရလေးရတာပဲမင်းဒါအဲ့တော့ကျွန်တော်တို့ဒီမှာအတန်ကိုဒီမှာထည့်မယ်။အဲ့တော့ကျွန်တော်တို့ဒီမှာ weight and day ဆိုတဲ့အပေါ့နော်။တကယ်လို့မြောက်နဲ့ထိပြီဆိုမှအောက်ကောက်အဲ့လိုမျိုးထိမချင်းဒီပေါ်ကကုတ်အတန်ပဲဆိုတော့အလွတ်လို့နေပါ။ပြီးွားရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ banana ရေအတွက်ကိုကျွန်တော်တို့က tick shot မယ်။နော်အဲ့တော့ဒီ number of banana ဆိုတဲ့အပေါ့ကျွန်တော် tick shot မယ်။ tick shot မှာပြန်ပြောပြရမလို့ကျွန်တော်တို့ကဒီ predictable တဲ့ကိုဒီ chain နော် chain ရောနေရာမှာ number of banana အဲ့နှုတ်တိနှုတ်တိဆိုလို့ရှိရင်တကယ်လို့ပေါ့နော်မြောက်နဲ့ထိသွားပြီဆိုရင်ကျွန်တော်အတန်ထွက်မယ်ပြီးနှုတ်တိဆိုမျိုးချင်းမယ်ချင်းပြွားလို့ခါကြရင်ချင်းပြွားရင်ကျွန်တော်နောက်တစ်ဆင့်ပါဆင့်မယ်ဆိုတော့ချင်းဒီတစ်ခုတစ်ဆင့်မယ်အဲ့ဒါကဘာလဲဆိုတော့ number of banana က3ညဖြစ်သွားပြီလားပေါ့နော်3ညဖြစ်သွားပြီလေဆိုရင် number of banana က3ညဖြစ်သွားပြီလားဆိုတာကိုဘာနဲ့ sim လဲဆိုတော့ကျွန်တော် if condition နဲ့ sim ပါဒါလို့သာပေါ့เนาะဒီ number of banana ဆိုတဲ့ variable လေးက3ညနဲ့ညီသွားပြီလားဒါလို့ညီသွားပြီဆိုရင်ကျွန်တော်တို့ broker တစ်ခုလိမ့်မယ်အဲ့ဒီ broker ကဘာလဲဆိုတော့ win ပေါ့เนาะဝင်းဆိုတဲ့ broker တခုလုပ်မယ်ဟုတ်ပြီเนาะပြီးွားရင်ကျွန်တော်ဘာလုပ်မလဲဆိုတော့ delete this group အဲ့ group ကိုလည်းကျွန်တော်ဘာလုပ်မလဲဖြတ်လိုက်မယ်အဲ့တော့တကယ်လို့သာကျွန်တော်တို့ဒီမှာ time of banana က3ညနဲ့မညီဘူးဆိုရင်ဒီအစ်စ်ကိုတို့ကျော်ပါအောင်ပေါ့เนาะဒီမှာ chain number of banana ကို tick shot ပြီးတော့အဲ့ group ကိုတို့ဖြတ်လိုက်မယ်ကြာမယ်เนาะအဲ့တော့ကျွန်တော်ဒီမှာလုပ်ကြည့်မယ်မနက်ဘယ်လိုဒီတော့ကိုအရာမတူပဲပေါ်လာပြီအဲ့တော့ကျွန်တော်တို့စွာမယ်နော်အဲ့တော့ဒီမှာလိုက်ပြီးတော့ခုန်ကြည့်မယ်နော်နောက်ခုပြီးသွားပြီနော်သုံးခုပြီးသွားပြီအဲ့တော့ number of banana ကသုံးရတဲ့ပြီးသွားပြီအဲ့တော့ broker တစ်ခုထွက်လိုက်ပြီရမလားအဲ့ဒီရတယ်နော်ဟောလုံးနေတော့မခင် banana အဲ့တော့နောက်တစ်ခုကကြတော့ဗာလဲဆိုတော့ကိုကိုတယ်လို့ရတော့အခုကိုယ်လေးလိုရမတော့မဲ့ဟာကဘာလဲဆိုတော့ကျွန်တော်တို့ကနော်ကိုကိုယ်လေးလိုရမဲ့ဟာကဘာလဲဆိုတော့ဒီမှာ
ဆိုတဲ့ဟာလည်းလုပ်ရမှာเนาะပိတ်ဆိုတဲ့ဟာလည်းလုပ်ရမှာပိတ်ဆိုတဲ့ဟာမှာကျွန်တော်တို့ဘာလုပ်ရမလဲဆိုတော့အဝိုင်းတစ်ခုကျွန်တော်ဖန်တီးရမယ်เนาะအဝိုင်းတစ်ခုကျွန်တော်ဖန်တီးမယ်ကွန်ဗတ်တူပေးမယ်ကိုပြောင်းဒီမှာအဝိုင်းတစ်ခုကျွန်တော်ဖန်တီးမယ်ဆွဲရပေါ့ဒီလိုကျွန်တော်ဆွဲလိုက်ဆွဲပြီးဝိုင်းဒီတဲ့ကျွန်တော်ဘာထည့်မလဲဆိုတော့စာတစ်ခုထည့်မယ်เนาะအဲ့စာကဘာလဲဆိုတော့အာဆိုရင်တော့အကြောင်းကနည်းနည်းလေးထပ်နေလို့ VICTO ဟာ Victory ပေါ့ဒီမှာတော့ကျွန်တော် Touch ဆိုရတယ် UP မှာအကြောင်းလေးပြောင်းအကြောင်းလေးပြောင်းပြီးပါတယ်ဒီမှာကျွန်တော်စာရိုက်ထက်နော်ကာစာလေးမိတ်တပူလေးဖြစ်နေရိုက်ထည့်လိုက်ရပြီ VICTOR Victory ဆိုပြီးကျွန်တော်ရိုက်ထည့်လိုက်ပြီးရင် by နော်ဒီမှာကျွန်တော်တို့အရေးအတွက်ထည့်မယ်အရေးအတွက်ထည့်ပြီးတော့အရေးအတွက်ကဘာလဲဆိုတော့ lunch အရေးအတွက်ထည့်မယ်ထည့်ပြီးတော့ NA sorryอ่าไม่ชิลไม่อ่ะอ่ายาครับที่อ่อมมาเราก็แทบไม่ได้กาซาให้ฉะเลยบ่กูตะปอจีนเนี่ยมากาซาฉะ n u n c h lunch บ่เนาะบะเนจีนเราก็ปิยาได้เลยบ่เนาะปิแท้ยาได้บะเนจีปิไปแล้วมาเราได้เลยบ่ไอ้ยาก็กูดีเรายีมาแล้วเดี๋ยวเราดิมาโกกูสไปค์ตะคู่เราพันนี้ไล่ဒီစပိုက်ကလည်းမရှိတဲ့အတွက်ကြောင့်ဘူးလေ။ကျွန်တော်ဒါလေးနည်းနည်းရှုရတိုင်ပတ်နေလို့နော်ဒါလည်း selection tool နဲ့ယူပြီးတော့ရှုကြည့်ဆယ်ရှင်တ no? ူနဲ့ယူရှုလို့မရဘူးเนาะဒီမှာရှုလိုက်ရစီအကုန်လုံးကဖြစ်သွားတယ်အဲကိုစစ်ကြိတ်ဒါလေးပြင်နေပါကျွန်တော်တော့ဒီမှာဒီဘက်တစ်ခုပဲထားလိုက်မယ်เนาะဒါအဲဒါကိုဖြတ်မယ်ကြာဒီအောင်ကျွန်တော်ဖြတ်လိုက်မယ်ခဏလေးစင်ဗျူเนาะအဲဒီမှာကျွန်တော်တို့ကနောက်ထပ်ကျွန်တော်တို့စပိုက်တစ်ခုကျွန်တော်ယူမယ်နော်ဒီမှာစပိုက်တစ်ခုကိုပိတ်ပါเนาะကိုယ့်ကိုဖန်တီးမယ်ပိတ်ဆိုတဲ့အားလေးကိုယူဖန်တီးမယ်ဖန်တီးပြီးွားရင်ကျွန်တော်တို့က convert to image ပြောင်းလိုက်မယ်ပြောင်းပြီးွားရင်ဒီမှာကျွန်တော်တို့က wine ကိုလေးယူယူပြီးွားရင်ဒီလိုမျိုးကျွန်တော်တို့ wine လိုက်ပြောင်းပြီးွားရင်အဲ့ထက်ကိုကျွန်တော်ဘာထပ်မလဲဆိုတော့စာသားလေးနည်းနည်းထည့်မယ်အဲ့တော့စာသားရောင်ကလည်းပြောင်းပေးဖို့လိုအပ်တယ်အဲ့တော့ဒီမှာပြောင်းမယ်ကိုကျက်တဲ့ရောင်ပြောင်းလို့ရပါတယ်ဒီမှာကိုကျက်တဲ့လိုပြောင်းလိုက်တော့ကျွန်တော်တို့အဆင်ပြေတဲ့ရောင်လေးကိုပြောင်းလိုက်မယ်ပြောင်းပြီးွားရင်ကျွန်တော်တို့ဒီမှာICTORY Victory by ပေါ့နော်အဲဒါမျိုးကိုကျွန်တော်ရေးလိုက်မယ်အဲ့တော့ဒါပဲရေးလိုက်မယ်အဲ့တော့ဒါရေးပြီးွားရင်ဒီကောင်ကျွန်တော်တို့ကနော်ဆက်ဆက်ချင်းပေါ့နော်ဒီကောင်နဲ့ပတ်သက်တဲ့ကုတ်ကိုကျွန်တော်ပြောင်းမယ်အဲ့တော့ဒီကောင်ကိုကျွန်တော်ဒီနေရာလောက်မှာပဲထားလိုက်မယ်နော်အဲ့တော့ဆက်ဆက်ချင်းကျွန်တော်ဒီကောင်ကိုဘာလို့ထားမလဲဆိုတော့high လုပ်ထားမယ်เนาะအဲ့ဒါမှသာကျွန်တော်တို့ကမပေါ်ပါလေအဲ့တော့ကျွန်တော်တို့ဒီကောင်ကို search ချင် high လုပ်မယ် high လုပ်မယ်ဆိုတော့เนาะဒီကောင်ကိုကျွန်တော်တို့ကဒီ event.h မှာသွားမယ် high ကိုနှိပ်မယ်အဲ့တော့ high လုပ်ပြီးွားပြီ high လုပ်ပြီးွားပြီ तू ကဘာလုပ်မလဲဆိုတော့ဘာကိုအဓိကမှတ်မလဲဆိုတော့ဒီ lecture ပေါ့เนาะ lecture ဆိုတဲ့ဘယ်ကြီးပဲ तू အဓိကမှတ်မှာအဲ့တော့ lecture ဆိုတဲ့ဘယ်ကြီးပဲကိုကျွန်တော်ဖန်နေမယ်lecture ဆိုတာ lunch ပေါ့နော် lunch ဆိုတဲ့ဘယ်ရီတစ်ခုပဲဒီမှာ banner change ကျွန်တော်တို့အသုံးပြုတယ်လဲပေါ့နော်အဲ့တော့အမှကျွန်တော်တို့က NU MCH lunch ဆိုတဲ့ကျွန်တော်ဘယ်ရီပဲသုံးခါနေမယ်အဲ့တော့အဲ့ lunch ကိုကျွန်တော်တို့ဒီပုံမှာပေါ်ခိုင်းဘူးဘာလို့မလဲဆိုတော့
ဖြောက်ထားမယ်အဲ့တော့ roster ကျွန်တော်ဖြောက်သည်ပြီးမှဖြောက်မယ်เนาะဘာဖြစ်လို့မဖြောက်သည်လဲဆိုတော့ကျွန်တော်တို့မှာအကြောင်းရှိတယ်အဲ့တော့ဖြောက်ထားတဲ့ဟာဘာလဲဆိုတော့ဒီမှာကျွန်တော်တို့က high priority value တွေရှိတယ်အဲ့ကောင်တွေမှာကျွန်တော်တို့ land ဆိုတဲ့ priority ကိုနှိပ်ပြီးတော့ဖြောက်မယ်ဖြောက်ဖို့ကကျွန်တော်ဘာလို့မလဲဆိုတော့အဲ့ဒီ land ဆိုတဲ့ priority value ကိုပဲကျွန်တော်တို့ကဒီတတ်မှတ်ပေးရမယ်ဘယ်ဘာဘယ်လောက်တတ်မှတ်ပေးရမလဲဆိုတော့၃ညတတ်မှတ်ပေးရမယ်ဆက်စပ်ချင်းမှာနော်အဲ့တော့အဲ့ဒီ lunch priority ကိုကျွန်တော်တို့က၃ညဆိုပြီးတတ်မှတ်ပေးလိုက်မယ်အဲ့တော့တတ်မှတ်ပေးဖို့ယူရတဲ့ခါမှာကျွန်တော်တို့တကယ်လို့ space bar ကိုနှိပ်မယ်ပေါ့နော် space bar ကိုနှိပ်လိုက်ပြီဆိုရင်အဲ့ဒီ lunch ကိုကျွန်တော်ဘာလုပ်မလဲဆိုတော့တစ်တူးမယ်ဆိုရင်ကကျွန်တော်တို့ space bar ကိုနှိပ်တယ်လို့ဆိုတော့သူကလိုက်ပြီးတော့ကောက်ထောင်းလုပ်မှာကောက်မှာနော် night shift အတွက်မှာအဲ့တော့ space bar ကိုနှိပ်လိုက်ပြီဆိုတာနဲ့သူကဘာလုပ်မလဲဆိုတော့ဒီ variable lunch ကိုကျွန်တော်ကတစ်တူးမယ်နော်တစ်တူးမယ်ဆိုတော့ကျွန်တော်တို့ဒီမှာ lunch ကိုတစ်တူးမယ်နော်အဲ့ဒါဒီပိုင်းကပြီးသွားပြီအဲ့တော့တကယ်လို့တော့ပေါ့နော်ကျွန်တော်တို့ကဒီ win ဆိုတဲ့နော်ဒီ win ဆိုတဲ့ bracket လေးကိုရရှိပြီဆိုရင်သူကဘာလုပ်မလဲဆိုတော့အဲ့ဒီဟာကြီးကို show ပြန်လုပ်မယ်နော်အဲ့တော့ win ဆိုတဲ့ bracket ကိုရရှိပြီလားဒီ advert ထဲမှာ fan iris win ဆိုတဲ့ blocker ကိုလက်ခံရရှိပြီးဆိုရင်သူ့ကိုကျွန်တော်တို့ကသတ်မှတ်ပေးရမယ်ဘယ်ကိုသွားမလဲဆိုတော့အခုလက်တော့ alert ပေါ့နော် alert တဲ့ခြေနေကိုသွားမယ် alert တဲ့ခြေနေကဘာလဲဆိုတော့ go to နော်ဒီနေရာကိုသွားမယ်သွားပြီးသွားရင်ကျွန်တော်ဘာလုပ်မလဲ go to ဆိုတဲ့နေရာမှာရေးခြင်းဒီမှာ go to ကျွန်တော်တို့ h1uc လို့ y1uc လို့ alert center တက်တဲ့ကိုသွားမယ်ဘာပြောရရင်ကျွန်တော်ဘာလုပ်မလဲဆိုတော့အကုန်လုံးရဲ့ပေါ့နော်အရှိလေးရာမှာကျွန်တော်ပေါ်ခိုင်းမယ်ပေါ်ခိုင်းမယ်ဆိုတော့ကျွန်တော်တို့ဒီကောင်ကိုလည်း go to front layer ဆိုပြီးကျွန်တော်ထားပေးရမယ်အဲ့တော့ go to front layer ကိုဘာလို့တုံးလဲဆိုတော့ကျွန်တော်တို့အရှိမှာ tipping ကွဲတာတို့ပြောသီးကွဲတာတို့အဲ့လိုမျိုးဖြစ်မှာဆိုတဲ့အတွက်ကြောင့်မလို့ go to front layer ကိုတုံးမယ်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ show ဆိုတဲ့ဟာလေးကိုကျွန်တော်ထည့်မယ်ထည့်ပြီးတော့ရင်ကျွန်တော်တို့ဘာလုပ်မလဲအဲ show ဒီ high လောက်ထားတဲ့ variable ပေါ့နော်ဒါလိုပြန်လုပ်မယ်ဆိုတော့ show ပြန်လုပ်မယ်ဒီ variable ပဲအဲ့တော့အဲ့ lunch variable ကိုကျွန်တော်တို့ကပြောင်းလိုက်မယ်နော်အဲ့ဒီလောက်ဝယ်ယူမယ်ကျွန်တော်တို့နော်ဒီအရှိကဟာမယူဘူးဒီလောက်ဝယ်ယူမှာကျွန်တော်ဒီနားလောက်ဝယ်ဒီနားလောက်မှာပုံခိုင်းမယ်နော်အဲ့တော့အဲ့မှာကျွန်တော်တို့ကဒီအဲ့ variable ကိုလည်းကျွန်တော်ဒီမှာ high လောက်ထားတယ် high လောက်ထားတဲ့ variable ကိုလည်းကျွန်တော်ပြန်ပြီးတော့ဘာပြန်လုပ်မလဲဆိုတော့ show variable ပြန်လုပ်မယ်show အဲ့ lunch ကို show ပြန်လုပ်မယ်လုပ်ပြီးသွားရင်ကျွန်တော်တို့ကအကောင်လုံးကိုရက်ပြလိုက်မယ်နော်ရက်ပြလိုက်မယ်ဆိုတော့ control product က stop all machine mac code တွေကိုရက်ပြလိုက်မယ်အဲ့ဒါကျွန်တော်တို့စမ်းကြည့်မယ်နော်အဲ့တော့ကျွန်တော်ငါပြောသည်ကိုပြည့်ပြီးမင်းဒီမှာငါပြောသည်တလုံး number ကိုဘာနာဝိုင်းမချက်ပြီအဲ့တော့ဒီမှာ factory fine to lunch ပေါ့ဒါမျိုးပေါ့ကျွန်တော်လုပ်ချင်တာအဲ့တော့ဒါစင်တာကြာမှဖြစ်တော့နည်းနည်းလေးလွဲနေတာပါကျွန်တော်ပါအဲ့တော့ဒီကောင်ကိုရလာအဲ့လိုဆိုရင်အဆင်ပြေလားဟုတ်ဆရာလုံးကြည့်လိုက Okay. Ah, nene lo tai pa yo.
ถ้ารู้จักท่าจีเด็ดถ้ารู้ท่าในกูเสียงดีไหมเนาะเอาไปเนาะเออจะมาดูดีมากจะเล่าจีเน่ก็กูเป็นรันจีเน่เลยมาปิโตรีไปวันแรกแต่ขาไปเห็นรู้จริงไม่ต้องอย่างเลยนะสปีดีเราจะเทรลไปแล้วจริงไม่ต้องอย่างเลยเราจะเทรลไปเนาะแล้วดีที่ปีนี้คุณจะได้มีอะไรไหมที่ปีนี้ได้มีอะไรไหมยาดีดาวจะเป็นยังไงวะเนาะตะขาเปียมิโอะดิเบะตะกูดอกมือเร็วเนาะเราจะมา6จิตดูมา6จิตออกมาดูอ่ะแลนช์ดูเลยอ่ะเนาะดิมา6จิตปิโตรีไบค์เซตดิแลนช์บอเนาะถ้าไม่จํานวนชื่อนั่นนะครับแลนช์ลงอย่างအဲ့တော့ဒီမှာငါပြောသည်အများကြီးဖြည့်စီကြည့်ပြည့်စီကျွန်တော်အများကြီးထားပေါ့ကျွန်တော်3ဖြည့်ရမယ့်နေရာမှာကျွန်တော်တို့5လောက်ထားကြည့်ပေါ့အဆင်ငါပြောသည်ကတော့အများကြီးဖြူအောင်ပေါ့တော့ဒီမှာ5လောက်ဖြည့်ပါပြီဆိုရင်ကျွန်တော်ကုတ်ကိုလည်းနည်းနည်းပြင်ရရမှာပေါ့ဒီတလုံးပြင်ရပြင်ရတယ်မလို့เนาะဒီမှာเนาะကျွန်တော်တို့ကဒိန်းရှင်နေတယ်သူကခြေတာလို့ဖေးပဲနဲ့ခြေတာတွေတက်တယ ကြကြလားအစမီကြရလားဟုတ်ဆရာလုံးနေပြီပါဆရာโอเคโอเคမရဘူးဆရာကျွန်တော်ဒါပြီးနားလို့ရပြီเนาะ
Yeah. ဟုတ်ပြောပြောပါကျွန်တော်လေး gravity ထားတဲ့နေရာလေးတွေလွတ်သွားလို့ဆရာအဲ့ဒါဘယ်နှားထားလဲမသိကျွန်တော်မြောက်ကအောက်ပြန်မကြဘူးဖြစ်နေ gravity ထားနေဒီမှာလေ gravity ကိုတုံညတာမှနှိမ့်နှုတ်တုံညမှနှိမ့်ထားတယ်လေသို့တော့ကျွန်တော် gravity ကဒီနားရောက်တဲ့ခါကျတော့သူကအနှုတ်တုံညမှနှိမ့်နှိမ့်နှိမ့်အဲ့လိုမျိုးတိုးသွားမှာအစိမ့်စိမ့်စိမ့်ကြကြလားကာဗတီကျွန်တော်မြောက်ပါပဲထားတယ်နော်မြောက်မှာထားတဲ့ခါမှာကာဗတီဆိုတဲ့ဒီ variable ကိုကျွန်တော်ခဏလိုက်တယ်ခဏလိုက်ပြီးသွားပြီဒါပေမဲ့အဲ့ဒီကာဗတီကိုတုံညာမနှိမ့်နော်တုံညာမနှိမ့်ထားတဲ့ဆိုရင်ကျွန်တော်ကာဗတီအပေါ်ထပ်လက်ပတ်သွားမှာပေါ့အဲ့တော့ကျွန်တော်ကာဗတီရဲ့သဘောတဘာဝကအောက်ဝင်စင်တာလေအောက်ဝင်စင်တာဆိုတော့ကျွန်တော်ဘာလို့ရောအောက်ဘက်ပါလဲဆိုတော့အလုပ်ကြီးမဲ့ပါဘယ်ကညွန်ပဲသွားတာဖြစ်တဲ့ကျွန်တော်ဒီမှာကျွန်တော်တို့ကအလုပ်တုံညာမနှိမ့်ဆိုပြီးကျွန်တော်ထပ်ပစ်လိုက်တယ်သို့တော့တကယ်တည်းကာဗတီကအလုပ်လုပ်တဲ့ခါကျရင်တုံညာမနှိမ့်တယ်လို့ဟုတ်သူဒီကျွန်တော်ကဒီလိုမျိုးညောက်ကိုဖွင့်နေတဲ့ခါမှာဒီနားရောက်တဲ့ခါကျတော့သူကကာဗတီကတူးတူးလာနော်တူးလာမှာဒီဒီမှာကျွန်တော်တို့ဆောင်းနေပြီးတူးမချင်းသူကတူးလာမှာပြန်ကျတဲ့ခါကျရင်ဒီဒီ UPD ကိုသူကတော့ဒီ repeat and date ဆိုရဒီ lift ကိုသူကတခါတခါလွတ်လွတ်ရင်းနဲ့တူးလာမှာအဲ့ကာဗတီကိုကျွန်တော်တို့ကဘာနဲ့တွားတွက်လဲဆိုတော့ဒီ force speed ဆိုတာအပိစီရာကြာမဲ့အရှိန်ပေါ့နော်အဲ့တော့ကာဗတီမှာကျွန်တော်တို့တုံညာမနှိမ့်ရှိတဲ့အတွက်ကြောင့်ဒီ cost speed ဒီတုံညာတုံညာထားတာလေလက်တော့ချင်တယ်မှာ cost speed ကိုညှက်ထားတယ်တုံညာမနှိမ့်သူကိုပြောင်းသွားမှာအဲ့လိုပဲကျွန်တော်ဖြည်းဖြည်းချင်းပြောင်းသွားမှာဒီကဒီကိုဒီနေရာမှာကျွန်တော်တို့ဟောပြောနော်ဘယ်ကကြာလာရတာအဆင်ပြေလားဆရာသမီးမြောင်အလုံးမလုံးဟုတ်လေလားကျွန်တော်ပြန်ကြည့်ပေါ့လုံးမလို့ဘူးဆိုတော့ကျွန်တော်ပြန်ပြီးတော့ screen share ပေးပါလားဟုတ်မြောက်တစ်ခုပဲလုံးမလို့တာ speed key လေးကိုနှိပ်ကြည့်ပါလားမဲစပယ်ကီလေးကိုနှိပ်ကြည့်မရောက်လားစပယ်ကီကိုနှိပ်စပယ်ဘာလေးကိုနှိပ်လို့မရောက်လားခေါ်ရလေသို့တော့ကျွန်တော်တို့ဒီမှာဒီ error တွေကမလှုပ်ဘူးလကြပါလေဟုတ်ဆရာရပါပြီရောက်ပြီလေဟုတ်ဘူးလားဆရာဘယ်လိုလဲဟုတ်တယ်မလားရောက်ပြီမလားဟုတ်ဟမ်ရောက်ပြီလားမရောက်ဘူးလားဆန်းကြည့်ရောက်ပြီဟုတ်အဲအ
ปกี้เลี้ยวนี่จีสเปกี้เลี้ยวนี่จีอีกีบอกว่าสร้างดีดีซูซ่าหรือยาล่ะโอเคมันยังไม่รู้ยังเนาะฉันก็ใช่พี่เห็นเธอเลยไอ้ล่ะเอ๊ะพี่มาพี่เลยพี่เห็นเธอเลยไอ้ล่ะพี่น่ารู้ยังบ้างเออเขาเดี๋ยวพี่น่ารู้ยังบ้างพี Sí, me llame la. O sea, te mira sin ahí, hombre. Ok, ok. ¿Ven no lo hago yo ya la? Ho, ya va. Yo ya le di pedido a la mía, yo ya le di pedido a la mía. ¿Ven tú te yo, sí, mira? Ho, ho, bien, sí. ดูมือเซมบีละไม่ใช่เซมบีมาเลยโอเคโอเคไม่บีอะไรไม่บีอะไรที่จะต้องเปลี่ยนเลยนะฮะ